Okay, ไลฟ์สดပါပြီ Hi, Dr. Eugene, can you start your presentation? Okay, thank you. So I'll share my screen with you right now. Sure. Okay, it's my pleasure to be here sharing with everyone in the audience on what we have at MDIS. So this webinar with the Myanmar Study Abroad. So this is entitled Embark on Your Biomedical Science Degree Journey with MDIS. So let's see what we have for you in store. So some background information about myself. I have 3 degrees, a bachelor's in computer science, a master's in molecular biology, and a PhD in translational and molecular medicine from the University of Milano Bicocca. And I shall talk about the transforming trends in the life sciences. These are the 4 sectors which Singapore has identified as important industries that we shall focus on in life sciences. So we'll take a look at what they are in detail. So firstly, it is medical technology. So what is medical technology? It is actually the production or the invention of medical devices that we use on a daily basis. For example, right now, COVID-19 testing is high on everybody's agenda. So the test for COVID-19 is actually part of medical technology, and it is similar to what we have over here in this testing kit over here for Miraxis. So medical technology creates and produces devices that are used to diagnose diseases as well as to treat them. Then the second sector that Singapore identified is the Agritech, Aquaculture, and food science. Singapore is a small island nation, so it is not well known as a primary producer of food. So locally, Singapore only produces 10% of its total consumption. And in recent years, due to the scarcity of food as well as issues concerning the food security, Singapore wants to increase the local food production to 30% by the year 2030. And from now until 2030 is 10 years, and there is a 20% gap in the production quantity. So what this translates into is a large requirement for manpower, for people, a large increase in manpower required for the production of agriculture in Singapore. This is high-tech. This is high-tech agriculture. It is no longer the traditional farms in which the farmer has to work under the hot sun, tilling the land, getting himself all dirty. These high-tech farms, they are all situated indoors. It is all climate controlled. The temperature is set at a nice 25, 26 degrees. And the humidity and the airflow is all well controlled by computers. So this means that the people operating the farms must be highly trained professionals. And our degree programs in biotech and biomedical sciences prepares the personnel to work on these farms. The third sector is the precision medicine. So SingHealth, Duke NUS Institute of Precision Medicine, or PRISM for short, they have created this thing called Spectra, which is a genome phenome encyclopedia for Asian patient normality. What this means is it is a database in which the information about Asian patients and the diseases and appropriate cures are drugs and therapeutic doses are stored. Because currently most of the information about the drugs and therapeutics are all geared towards the Western population.
As you are aware, the Asian and the Western population have a very different genetic makeup. So what is useful or effective on the Western population may not be as effective in the Asian populations. So what precision medicine aims to do is to identify what are the right dosage, the right medication for the patient specific to the disease which they are suffering from in order to achieve the best outcomes for the patient. Then lastly, it is data science and artificial intelligence. So as you know, all around you, everything is being controlled by computers with artificial intelligence as well as robotics, because this will help to ease the manpower shortage in aging societies such as Singapore. And based on the Economic Development Board of Singapore, there is a very significant investment in the health and biomedical sciences, $4 billion, which takes up 21% of the total budget for the research and development. So this means that there is a very big market as well as job opportunities for people in the biotech and biomedical sciences. So next, let's take a look at our university partner, which is Northumbria University. Northumbria University is located in Newcastle over here, which is at the border of Scotland in the north and England to the south. And we offer two degrees from Northumbria, the Bachelor of Science in Biotech and Bachelor of Science in Biomedical Sciences. So more about these degrees in detail. They, upon completion of the 3-year course, it is an honors degree, a direct honors, 3 years undergrad course, and they requires a entry requirement of a grade B in A-level biology or recognized equivalent. Then the English language requirements to have a score of 6.0. And here are the modules for biotech. For biotech, it's a total of 17 modules spread over 3 years. Biomedical sciences is 16 modules over 3 years. And they have 10 modules which are in common. So what this means is that the biotech and biomedical science students, they will have a lot of opportunities to interact with each other as they have common lectures and common practicals which they will take together. So it means the students are not operating individually. They will be studying together. Okay, so what if you do not meet the requirements? So over here, I put together a simple flow chart to show you at the various points in which you can enter the system. So the best requirement, the best entry will be having GCE A levels with a B grade or equivalent. You gain entry into the Northumbria course. But if you do not have a B for biology, you can go for an entrance exam. So if you pass your entrance exam, then you can enter the Northumbria degree course. And if you are in high school right now, you should possess a GCE O levels. So if you have a biology pass or equivalent, you can go into the MDIS diploma program. Then upon completion, then you can gain entry into the Northumbria degree courses. So there are mainly 2 ways in which you can enter the system. One is immediately after your high school, you use your high school results, or after your senior high school, you use your senior high school results. So why would students choose MDIS? It is because we have unparalleled academic excellence. It is a direct honors program offered at MDIS. Okay, and 95%, close to 100% of our graduates are employed within 6 months of graduation. And in the past, from 2016 to 2017,
we have a very high percentage of graduates with good honors degree. So the good honors will be the second class upper and first class degrees. And in recent years, the first class honors, we have 50% or more of the cohort scoring first class honors. And our degree courses are globally recognized. Upon graduation, some of our students have opted to pursue further studies in their master's or PhD programs. And they have been accepted into these universities in the UK, in the USA, Australia, as well as Singapore. And recently, we had two alumni who have just completed and graduated from their PhD programs. And both of them were actually recipients of the A-star scholarships. And for those students who opt to work immediately after graduation, they can find jobs very easily at the international, multinational pharmaceutical companies. For example, GSK, Merck, MSD, AstraZeneca, Pfizer, as well as Singapore's hospitals and research institutes. And some information about the facilities that we have over at MDIS. Our lab facilities have been approved by and licensed by the authorities. It's AVA, SCDF, NEA, MOE, and BSafe are Singapore local licensing authorities, and ISO is the international awarding body for the ISO certifications. So in the School of Life Sciences, we have 4 labs which are dedicated to the practicals for life science degrees. They are PSL2 rated and can be used for physiology, molecular bio, microbiology. And it has a maximum capacity of 128 students. This is unique to MDIS because other private education institutes in Singapore, they may only have 1 or 2 lab space, and they would have to share it with other faculties, for example, the engineering faculty. But in MDIS, there are 4 labs that's catered solely for the use of life science degree programs. And the school has invested in a lot of the new equipment. For example, this biosafety cabinet, which costs $3,600 each. The new qPCR machine costs $22,000, and the gel illuminator that costs about $1,000. All these are for the students to use when they conduct their practicals and final year projects. So you can be assured that MDIS is always investing in equipment for our labs and to ensure the students have the best quality education possible. And importantly, we have a low student to lecturer ratio, approximately 25:1 for every class. And we have a lot of lab sessions. In the first year, there is a high percentage of our lab hours because we want to, we need to let the students learn all the basic lab skills, because these skills will be put to use in the final year when they do their FYP programs. Then in the second year, there's a reduced number of practical lessons. However, at this period of time, the students will be loaded with a lot of theory to build on their foundation knowledge. Then finally, in the third year, it has the highest loading of practical hours because it includes the 120 hours for the final year projects. So you can see our courses, they are very, very intensive in terms of practical. So the students will learn a lot of hands-on skills in the molecular biology lab as well as microbiology. And lastly, the faculty in the School of Life Sciences, we have 2 full-time lecturers, Dr. Ray and Dr. Sunesh. They are experienced lecturers, have been
having taught in the MDIS for more than 10 years each, and they have done extensive postdoc programs in NUS, USA, as well as China. And we are also supported by a large pool of associate lecturers whom are all PhD trained with diverse specializations, all the way from clinical diagnostics to bioinformatics. So you can be assured that we have a lot of lecturers with diverse qualifications to teach the students so that they can receive the best education possible. And with that, I've come to the end of my presentation. Thank you so much. Now it's over to the host. Thank you. So I'll stop sharing here. Yes. So I will pass the conversation to the May to share with you guys more about. So hold on, to share with you guys more about MDIS. Yes. Thank you. I will start to share my slides. I'm going toပြောရမယ်နော် slide စီမှာတော့ဒီခုနကဆရာကိုကြည့်စုတင်နေဆရာကသူကဒီပေါ့ MDIS ရဲ့ဒီ biomedical ရဲ့ဒီ program information ဒီအထက်မှာရှိရဲ့ future မှာလာမယ့် wave ဒီအကြောင်းကိုသူပြောသွားတယ်အဲ့တော့အခု MDIS အကြောင်းလေးကိုရှင်းပြချင်ပါတယ် Management Development Institute of Singapore က Singapore ရဲ့ private institute တွေမှာဆိုရင်ပထမဦးဆုံးစပြီးတော့တည်ထောင်ခဲ့တဲ့အကြောင်းဖြစ်ပါတယ် Singapore မှာ1956ကနေပြီးတော့စတည်ထောင်ထားတဲ့အကြောင်းတစ်ကြောင်းဖြစ်တဲ့အတွက်ယခုနှစ်နဲ့2020နှစ်ဆိုလို့ရှိရင်သူက64နှစ်ရှိပြီပေါ့နော်ဒီအကြောင်းတစ်ကြောင်းအနေနဲ့ရည်တည်နေတာအဲ့တော့နောက်တစ်ချက်ကကြတော့ဘာကိုပြောချင်လဲဆိုတော့ MDIS စင်ကာပူမှာကျောင်းကိုတွားတက်မယ်လို့စဉ်းစားလိုက်ပြီဆိုလို့ရှိရင်ကျောင်းသားတွေတော်တော်များက quality of education ကျောင်းကဘယ်လိုပုံစံမျိုးရှိလဲဘယ်လို education တွေနဲ့ပေးလဲဆိုတာသိချင်တယ်ပေါ့နော်အဲ့တော့နောက်တစ်ချက် highlight အနေနဲ့ပြောချင်တာက MDIS က EU Trust Certificate ရရှိထားတဲ့အကြောင်းမှာသူက EU Trust Certificate ကို2010ကနေပြီးတော့စပြီးတော့ရထားတဲ့အကြောင်းဖြစ်တယ်အခုဇက်တိုက်လေသူက4နှစ်ဇက်တိုက်ပေါ့နော်ဒီ certificate ကြီးနဲ့ရက်တည်နေတာပါပြီးသွားလို့ရှိရင်ကMDIS က Singapore Quality Class Service ပေါ့နော်အဲ့ဒီ Quality Class Service ကနေပြီးပေးတဲ့ award ကို2019မှာရရှိထားပါတယ်နောက်တစ်ခုကကြတော့ profiles of our lecturers တွေကို highlight ထုတ်ပြရမယ်ဆိုလို့ရှိရင် MDIS ရဲ့ lecturer တွေက PhD degree or ဒါမှမဟုတ်လို့ရှိရင် master degree ကိုအနည်းဆုံးရှိရမယ် lecturer တွေကကျောင်းသားကျောင်းသူတွေကို provide လုပ်ပေးနေတာဖြစ်ပါတယ် and သူတို့ရဲ့အနောက်က experience တွေဘာတွေရှိလဲဆိုတော့သူတို့မှာက relevant ဖြစ်နေတဲ့ဒီကိုသင်ကြားမယ်ဆိုရင်ကိုက engineering ဘာသာရပ်ကိုသင်မယ်ဆို engineering ဘာသာရပ်နဲ့ relevant ဖြစ်တဲ့ experience တွေရှိရတယ် teaching ဒီပေါ့နော်teaching system education တွေကိုအကုန်လုံးကိုသူရှိထားတဲ့ကျောင်းသားဆရာမတွေကဒါကျောင်းသူကျောင်းသားတွေသင်ကြားပို့ချနေဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကြတော့ကျောင်းကိုရွေးချယ်မယ်ဆိုနောက်ကျောင်းသားတွေရဲ့ဘာလို့စဉ်းစားပြီးလဲဆိုတော့သူက university partner ကိုလိုက်ကြည့်ပါတယ်အဲ့တော့ MDIS ကချိတ်ထားတဲ့ university partner က UK နိုင်ငံကတက္ကသိုလ်ကြီးတွေကိုချိတ်ထားတာပါတက္ကသိုလ်ကြီးတွေကဘယ်လိုမျိုးလဲဆိုတော့ top ranking ရှိနေတဲ့တက္ကသိုလ်ကြီးတွေကိုချိတ်ထားဖြစ်ပါတယ်အခုဒီမှာဆိုရင်ဒါဆိုရင် UK map ကြီးပေါ့နော်အကုန်လုံးဒီထဲမှာမြင်နေထင်ပါတယ်ဒါဆိုရင် UK နိုင်ငံမှာရှိနေတဲ့ဒီမှာဆိုရင်သူ့ရဲ့ state တွေကပေါ့နော်အများကြီးရှိနေတဲ့ဒီထဲမှာMDIS နဲ့ချိတ်ထားတာ Bangkok University, Coventry University, Teesside University, University of Plymouth, University of Portsmouth, Northumbria University, UCAS UK, နောက်တစ်ခါကျ University of Sunderland နဲ့ Edinburgh University ကို MDIS ကနေပြီးချိတ်ထားပါတယ်အဲ့တော့ University ကိုချိတ်တဲ့အချိန်မှာဘယ်လို program တွေကိုချိတ်လဲဘယ်လိုပုံစံမျိုးတွေလဲဆိုတော့ Northumbria University ဆိုရင် research အပိုင်းမှာအရင် strong ဖြစ်တဲ့ university တက္ကသိုလ်တစ်ခုဖြစ်ပါတယ်အဲ့တော့သူဆိုလို့ရှိရင် number 4 rank မှာရှိနေပါတယ်ဒီ health professional နဲ့ပတ်သက်ပြီးတော့ဗောနော်ဒီ program တွေ information တွေအကြောင်းဆိုလို့ရှိရင်အဲ့တော့ MDIS ကထိထား biomedical science biotechnology နောက်တစ်ခုကျတော့ဒီ healthcare မှာ master ယူခြင်းနဲ့ကျောင်းသားတွေမှာပါတယ်ဆိုရင်သူကဒီအခုလောလောဆယ်တော့ full time အနေနဲ့ random part time အနေနဲ့ courses တွေချိန်ထားပါတယ်နောက်တစ်ခုကျတော့ Bangkok University ပေါ့နော် Bangkok University ဆိုလို့ရှိရင် banking and finance ပါဆိုလို့ရှိရင်သူက top 2% အနေနဲ့သူက ranking ကို UK တက္ကသိုလ်ကြီးမှာသူကတွားနေတဲ့တက္ကသိုလ်တစ်ခုဖြစ်ပါတယ်သူက rank
47မှာလေရှိနေတာပါအဲ့တက္ကသိုလ်ကြီးနဲ့ထိထားတယ်ပြီးသွားလို့ရှိရင်ကစင်ကာပူမှာရှိတဲ့ MOM ကသူကဒီပေါ့နော်ကျောင်းသူကျောင်းသားကြီးgraduate ဖြစ်ပြီးသွားလို့ရှိရင်အလုပ်ထဲအတွက် ready ကိုသူက provide လုပ်ပြီးနိုင်တယ်ကျောင်းတစ်ကျောင်းလုံးမှာလည်း MOM ကနေပြီးတော့ statement လုပ်ထားတယ်ဒီမှာပါပါတယ်အဲ့အတွက်ကို MDIS နဲ့ထိထားတာက Master of Business Administration ကိုမှာ general မသွားခြင်းဘူး international marketing ကိုပြီးတတ်သွားခြင်းနဲ့ဒါမှမဟုတ်လို့ရှိရင် banking and finance ကိုပြီးတတ်သွားခြင်းနဲ့ကျောင်းသားကျောင်းသူတွေအတွက်ဆိုလို့ရှိရင်လည်းပို့ပြီးတော့ရွေးချယ်လို့ကောင်းတဲ့တက္ကသိုလ်ဖြစ်ပါတယ်နောက်တစ်ခုကကျတော့ University of Sunderland မှာဒီပေါ့နော် University of Sunderland ကိုမသွားခင်မှာ Portsmouth University တစ်ချက်လောက် highlight ပြချင်တာ University of Portsmouth ဆိုလို့ရှိရင် Fashion and Textile Design မှာ UK က list ဒီမှာရှိနေဆိုလို့ရှိရင်သူက12ဒီပေါ့နော်12 ranking မှာရှိနေပါတယ်အဲ့အတွက်ကို Fashion and Textile Design ဆိုတဲ့ဒီ program ကြီးနဲ့သူက partner ချိတ်ထားတာပါနောက်တစ်ခုကကျတော့ Media and Digital practice ကိုတချို့ကျောင်းသားတွေကဒီ media အပိုင်းတွေ digital အပိုင်းတွေတွားခြင်းနဲ့တချို့ကျောင်းတွေ production အပိုင်းတွေတွားခြင်းဆိုရင်ဒီလို program ကိုရွေးချယ်လို့ရပါတယ်နောက်တစ်ခုကကျတော့ University of Sunderland မှာ Sunderland ကကျတော့ MDIS နဲ့ထိထားတဲ့ program အနေနဲ့ highlight ထုတ်ပြရမယ်ဆိုလို့ရှိရင် tourism and hospitality ကသူက tourism and hospitality မှာ top rank 1% အနေနဲ့သူက UK ကတက္ကသိုလ်ကြီးမှာသူကတွားနေတဲ့ကျောင်းတက္ကသိုလ်ကြီးတစ်ခုဖြစ်ပါတယ်အဲ့တော့ဒီတက္ကသိုလ်ကြီးအနေနဲ့တခြားဘာ program တွေရှိသေးလဲဆိုရင်သူက very University of Sunderland ကတက္ကသိုလ်ထဲမှာရှင်းမယ်ဆိုလို့ရှိရင်တော့သူက young နဲ့နောက်တစ်ခုကျတော့ငယ်တက္ကသိုလ်ရဲ့နှစ်တည်နဲ့ရှင်းမယ်ဆိုလို့ရှိရင်တော့တက္ကသိုလ်အိတ်ပြီးတော့အရင်မကြာမြင့်တည်နေသူကတခုခုဆိုရင် research အပိုင်းတွေရောဒါမှမဟုတ်လို့ရှိရင် marketing အပိုင်းတွေ business အပိုင်းတွေမှာသူကတကယ်ကိုတက္ကသိုလ်ကြီးတွေနောက်ကိုလိုက်နေတဲ့ငယ်ရွယ်ရှိနေတဲ့တက္ကသိုလ်တစ်ခုဖြစ်ပါတယ်အဲ့အတွက် MDIS မှာချိန်ထားတဲ့ business and marketing management နောက်တစ်ခုကျတော့ fashion product promotion ဒီလို program တွေကိုလည်းစိတ်ဝင်စားရဆိုရင်ရွေးချယ်နိုင်ပါတယ်နောက်တစ်ခုကကျတော့ highlight ထုတ်ပြချင်တာက Teesside University ပါ Teesside University က engineering ဘာသာရပ်မှာဆိုလို့ရှိရင် mechanical engineering မှာဆိုရင်အရန်ကိုသူရဲ့ ranking က top level မှာရှိနေတာပါပြီးသွားလို့ရှိရင်သူကနောက်ဘာ program တွေရှိနေသေးတယ်ဆိုတော့အခုဒီတစ်ကမ္ဘာလုံးကလည်းခုနောက်ပိုင်းအရန် trend ဖြစ်နေတာပါလေဆိုတော့ IT and cyber security ဒီလို program တွေရှိပါတယ်အဲ့တော့ IT ဘိုင်းမှာဆိုလို့ရှိရင်ဘယ်လို major နဲ့ specialization တွေနဲ့မတို့ချိန်ထားလဲဆိုတော့ information technology ဆိုတဲ့ program ကိုချိန်ထားတဲ့အပြင်ကိုနောက်တစ်ခုကျတော့ cyber security and network ဆိုတဲ့ဒီ program ကိုလည်း Teesside University နဲ့ partner လုပ်ပြီးတော့ MDIS ကနေပြီးတော့ offer လုပ်ပေးနေပါတယ်and နောက်တစ်ခုကကျတော့အရန် new program ဖြစ်တဲ့ airline and airport management ပေါ့နော်အခုဆိုလို့ရှိရင် airline and airport management ကိုတချို့ဒီတန်ကိုစိတ်ဝင်စားတယ်အခုနောက်ပိုင်း employee တက်တယ်ပေါ့နော်ဒီ airline and airport management အကြောင်းကိုဒီdata ကို specific သွားခြင်းနဲ့အဲ့အပိုင်း sector ဘက်မှာလုပ်ချင်တယ်ဆိုလို့ရှိရင်ဒီ program ကို Teesside University ကဒီ MDIS နဲ့ချိန်ထားတဲ့ဒီ program ကိုရွေးချယ်လို့ရပါတယ်နောက်တစ်ခုကကျတော့ Agritech University ပါ Agritech University ကနေပြီးတော့ program ကို offer လုပ်ပြီးရတော့သူကကျတော့ MBA မှာတော့ online ပုံစံမျိုးနဲ့လုပ်ပြီးတယ်ကိုက MBA ကို online learning အနေနဲ့မြန်မာပြည်မှာသင်နေရတယ်ဒီ program ကိုရွေးချယ်မယ်ဆိုပြီးသွားလို့ရှိရင်သူက MDIS ကိုလာပြီးနိုင်60စာကိုသူကဒီဆရာတွေကနေပြီးပြန်ပြီးပို့ချတာကိုထပ်ပြီးတော့ bonus point အနေနဲ့ကျောင်းသားရရှိမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ University of Plymouth ပေါ့နော်ဒီ Plymouth နဲ့ MDIS နဲ့ချိန်ထားတာကြတော့သူက robotic technology ဆိုတဲ့ program ကို highlight ထပ်လုပ်ချင်ပါတယ် robotic technology program ကတော့ very new program မှာ2020မှာသူ launching လုပ်တာပေါ့နော်သူကတော့ artificial intelligence ဆိုဒီအဲ့အပိုင်းကိုပြီးတက်သွားခြင်းနဲ့ဆိုလို့ရှိရင်တော့ဒီ University of Plymouth ဒီ Plymouth ကနေချိန်ထားတဲ့ robotic technology ကိုရွေးချယ်လို့ရတယ်နောက်တစ်ခုအနေနဲ့ထပ်ပြီးတော့ highlight လုပ်ချင်တာကအခုက digital and social media ဖြစ်နေတော်တော်များများဒီ post တွေမှာလည်းဒီကိုက professional ကြ digital and social media အပိုင်းကိုပွားခြင်းနဲ့ကိုကအဲ့ဒီမှာလေ့လာခြင်းနဲ့ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ career ကိုအဲ့ပုံမှာ build on လုပ်ချင်တယ်ဆိုလို့ရှိရင်ဒီ University of Plymouth နဲ့ MDIS နဲ့ပို့ချနေတဲ့ program ကိုလည်းရွေးချယ်လို့ရပါတယ်နောက်တစ်ခုကကျတော့ MDIS ကနေပြီးခုနကချိန်ထားတဲ့ University Partner Program တွေ Bachelor Program တွေပြောရရင် Master Program တွေပြောရသူတို့စီကနေပြီးဘယ်လိုမျိုးပေါ့နော်ဒီစပြီးဘယ်လိုသွားရမလဲကိုကဒါတကယ်လို့မှ10တန်းကျောင်းသားအခု IGCSE နဲ့ပြီးထားတဲ့ကျောင်းသားကျောင်းသူတွေဆိုလို့ရှိရင်တော့ဒီက MDIS ရဲ့ academic pathway ပါတကယ်လို့ကိုက10တန်းလို့ IGCSE ဆိုရင်တော့ဒီလမ်းကြောင်းကနေစပြီးသွားပြီး Bachelor Degree or ဒါမှမဟုတ်လို့ရှိရင် Master Degree အထိယူနိုင်တယ်ပေါ့နော်အဲ့တော့ duration တွေကဘယ်လောက်ကြာမလဲဆိုလို့ရှိရင် business program ကိုရွေးချယ်မယ်ဆိုလို့ရှိရင်တော့3နှစ်စုစုံလောက်ကြာမယ်တကယ်လို့ကိုကဒီပေါ့နော် IT program ကိုရွေးချယ်ကြည့်နေဆိုလို့ရှိရင်တော့2နှစ်နဲ့6လနဲ့ဒါ Bachelor Degree UK ကပြီးတဲ့ဖွဲ့ကိုရရှိနိုင်မှာဖြစ်ပါတယ်နောက်တစ်ခု
highlight အနေနဲ့ပြောချင်တာက MDIS က integrated campus တစ်ခုဖြစ်ပါတယ် integrated campus အနေနဲ့ကိုကျောင်းသားကျောင်းသူတွေကိုပေးနိုင်တာဘာရှိလဲသင်ထောက်ကူပစ္စည်းစုံလင်စွာနဲ့ပို့ချပေးနေတဲ့ classroom တွေနောက်တစ်ခုကကျတော့ lab studio တွေရှိပါတယ်ဒီ lab studio တွေကလူပုံစံမျိုးရှိပါလေဆိုတော့တကယ်လို့ကိုက life science biomedical science program ကိုရွေးချယ်တဲ့ကျောင်းသားဆိုလို့ရှိရင်တော့ biomedical science မှာရှိတဲ့ lab ကြီးတွေက၄ခုရှိပါတယ်အဲ့ဒီ lab တွေ၄ခုကိုကိုကကျောင်းသားကျောင်းသူတွေစာသင်တဲ့အချိန်မှာ foundation program ကနေစပြီးတော့ classroom ပြင်မှာသူကဒီ lab session ကို join ပြီးတော့ကိုယ့်ရဲ့ project ကိုယ့်ရဲ့ assignment တွေဒီမှာသင်ရမှာဖြစ်ပါတယ်တကယ်လို့ကိုကနောက်တစ်ခု highlight ပြချင်တာကြတော့ကိုက media and communication ဒါမှမဟုတ်ရှင် digital အပိုင်းကိုရွေးချယ်နေနေဆိုရင်တော့ဒီလိုမျိုးပေါ့နော် TV studio ကြီး TV control room ကြီးအဲ့ဒါတွေလည်းထပ်ထားတာပြပါတယ်ဒီဟာဆိုလို့ရှိရင် MDIS မှာရှိရဲ့အယောက်900ဆန်တဲ့ auditorium room ကြီးပါဒီမှာဆိုလို့ရှိရင်ဒီပေါ့နော်ကျောင်းသားကျောင်းသူတွေတခါလေးရောက်လို့ရှိရင်ပေါ့နော်ဒီ business ကို IT လို့ဆိုရင်ပူပေါင်းပြီးတော့သူတို့ကအခု currently trend ဖြစ်နေတဲ့ဒီဟိုပါပေါ့နော် industry တွေက career top တွေလာပြောတာရှိတယ်ဒါမှမဟုတ်လို့ရှိရင်လည်းသူတို့ရဲ့ industry trend တွေကိုဒီမှာကျောင်းသားကျောင်းသူတွေက additional ကိုဒီမှာ top တွေလာပြောတာရှိပါတယ်ဒီဘက်ကဒီပေါ့နော် studio လေးဆိုလို့ရှိရင် culinary studio လို့ခေါ်တာပါဒါလည်း MDIS ကျောင်းဝင်ထဲမှာပဲရှိတာပါဒီ studio ကိုအသုံးပြုချင်တဲ့ကျောင်းသားကျောင်းသူတွေတော့ကတော့ tourism and hospitality ကိုရွေးချယ်ထားတဲ့ဘာသာရပ်ကိုရွေးချယ်ထားတဲ့ကျောင်းသားကျောင်းသူတွေအတွက်ကို additional နဲ့ထပ်ပြီးတော့ provide လုပ်ပေးတဲ့ studio ကြီးဖြစ်ပါတယ်သူက MDIS မှာ provide လုပ်ထားတဲ့ဒီ training center အပြင်မှာသူကဒီ culinary တွေကကျောင်းသားကျောင်းသူတွေကတင်ရိုးအပြင်ကိုဒီ assessment တွေတခုအနေနဲ့ကိုဝင်ရောက်ပြီးတော့သင်ကြားပြီးတော့assessment တွေပြုလုပ်ရမှာဖြစ်ပါတယ်နောက်တစ်ခုကျတော့ highlight လုပ်ချင်တာက MDIS ရဲ့ hostel ပါ MDIS hostel ကကျောင်းဝန်းအတွင်းမှာရှိပြီးတော့ပေါ့နော်စင်ကာပူမှာရှိတဲ့ကျောင်းတွေထဲမှာဆိုလို့ရှိရင် MDIS ကျောင်းတစ်ခုရတာ hostel ကို provide လုပ်ပေးနိုင်မှာဖြစ်တဲ့အတွက်ကိုကတကယ်လို့hostel နဲ့ပါဝင်ပြီးတော့ကျောင်းတက်ချင်နေဒါမှမဟုတ်လို့ရှိရင်ကိုကဒီ hostel ကျောင်းဝန်းနားမှာနေချင်နေဆိုလို့ရှိရင်တော့မကောင်းဘူးเนาะပြီး hostel facility ကိုယူချင်တော့က MDIS hostel ရွေးချယ်လို့ရပါတယ် MDIS hostel ကအားဖြင့် fee တွေပေးနေတယ်ကျောင်းသားကျောင်းသူတွေအတွက်MDIS hostel ကတနည်းကိုသူကဒီ wish laundry service ကို fee provide လုပ်ပေးတာ laundry service ဆိုတာဘာလို့ပြောချင်လဲဆိုတော့ဒီ NG show ရိုင်းဘာကိုမလုပ်ရှင်ဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျောင်းအားနေပြီးတော့ဒီ hostel facility တွေမှာတစ်ခုပါတယ်နောက်တစ်ခုကကျတော့ Wi-Fi fee ပါနောက်တစ်ခုကကျတော့gym တွေဒါမှမဟုတ်ရှင် dance studio မှာenjoy ဖြစ်တယ် dance studio တွေကိုဝင်ချင်တယ်ဒါမှမဟုတ် gym ကိုလည်းစောင့်ချင်တယ်ဆိုရင်လည်းဒီ hostel ရဲ့အထင်းမှာ gym အကြီးကြီးထားထားပြီးရတယ်နောက်တစ်ခုကကျတော့24 hour security အပြည့်ရှိတယ်ပြီးတော့လို့ရှိရင်ကအခန်းတွေအားလုံးကကျတော့အခန်းမျိုးစားပုံစံကတစ်ယောက်ခန်းနှစ်ယောက်ခန်း၄ယောက်ခန်းရှိပါတယ်အဲ့တော့အခန်းမျိုးစားပုံစံလိုက်ကိုဦးတည်ပြီးတော့ဘယ်အခန်းမျိုးမဆိုမှာ air conditioner အပြည့်အဝထည့်ထားပြီးရဲ့ air con ပါတယ်fan ပါပါတယ်နောက်တစ်ခု highlight လုပ်ချင်တာကြတော့ဒီပေါ့နော်ခုနကပြောသွားပြီဒီ gym ကြီးရှိရဲ့ dance studio အပြင်မှာအားထက်ရှိထားပြီးလဲဆိုတော့ MDIS ရဲ့ကျောင်းဝင်းအထက်မှာဒီအားကစားပေါ့နော်ကျမကြီးနဲ့အားစားလုပ်တဲ့ဒီပေါ့နော်ဒီခမ်းမယုံကြီးရှိပါတယ်အဲ့ဒီအပြင် MDIS ရဲ့အထက်မှာကဒီပေါ့နော်ပေါ့ဒီ food court ကြီး canteen ကြီးထားပြီးပါတယ်နောက်တစ်ခုကကျတော့ highlight ထောက်ပြချင်တာက overseas မှာ study လုပ်ချင်တဲ့ကျောင်းသားကျောင်းသူတွေဆိုလို့ရှိရင်ပေါ့နော်study တခုလေ academy တခုလေကို strong ဖြစ်လို့မရပါဘူးကိုကဘာကိုထပ်ပြီး strong ဖြစ်ရမလဲဆိုတော့ကိုကဒီ social activities တွေဒါမှမဟုတ်လို့ရှိရင်ဒီ social clubs တွေမှာကိုကဘာတွေဝင်ခဲ့လဲကိုကဘယ်လိုမျိုးတွေကိုဒီပြီးတော့ fully active အနေနဲ့လုပ်လဲဆိုတာလေအရေးကြီးပါတယ်အဲ့အတွက်ကို MDIS မှာက student အနေနဲ့ဒီ club facility ထားပေးပါတယ် club facility မှာကိုက sport club ကိုတွားချင်တာဒါမှမဟုတ်လို့ရှိရင်ကိုက sport club မှာဆိုရင်ကိုကဘယ်ဟာကိုပဲ specific တွားချင်လဲကိုကတကယ်လို့ sport club မှာကိုကတကယ်ကိုကိုက football တွားမှာ badminton တွားမှာဆိုရင်ဒီ program ကိုဒီပေါ့နော်ဒီ club တွေကိုသူရွေးချယ်လို့ရတယ်နောက်တစ်ခုကကြတော့ special interest group အနေနဲ့ကြတော့ကိုကတခါလေးအောင်လို့ရှိရင် volunteer အပိုင်းကိုဝင်ချင်တယ်ဒါမှမဟုတ်ဘူးကိုကကြတော့ဒီ photography အပိုင်းမှာတီးတက်ကိုတွားချင်တယ်ဆိုလို့ရှိရင်လည်းဒီ MDIS မှာထုတ်ထားပြီးတဲ့ဒီ additional ဒီ club တွေကိုဝင် join လို့ရပါတယ်အဲ့တော့အဲ့ဒီအပြင်မှာအားထပ်ပြီးရှိသေးတယ်ဆိုတော့ကိုယ့်ရဲ့ school အလိုက်မှာတချို့ school တွေမှာဆိုရင် like business ပေါ့နော် business ဆိုရင် business club facility နဲ့
သူတို့ကဒီ weekly ဒီ monthly သူတို့မှာ meeting တွေရှိရယ်ကိုကဒီကျောင်းရဲ့ event ကျောင်းဖို့လို့ရှိရင်စင်ကာပူမှာဒီလုပ်နေတဲ့ event ကိုကဝင်ပြီး join ရတယ်ပေါ့နော်အဲ့တော့ဒီလို club တွေကိုဝင်ရောက်တဲ့အတွက်ကိုက networking ကပို့ပြီးကျေပြန့်တယ်ဘာလို့ပြောချင်တာလဲဆိုတော့ကိုကတကယ်လို့ကိုက business ကျောင်းသားဖြစ်တယ်ဆိုလို့ရှိရင်ကိုက life science ကျောင်းသားအနေနဲ့ကိုကဘယ်လိုမျိုး meet အဲ့တော့ကိုကလေဒီ club တွေမှာဝင်နေကိုကလေ club တွေမှာဝင်တဲ့အတွက် business ကျောင်းသူတွေအပြင်မှာဒီ life science ကျောင်းသားကျောင်းသူတွေနဲ့ပါတခါလေကိုက bonding session တွေရှိနေဒါမှမဟုတ်ကိုကတခြား major တွေနဲ့ပါကိုကပို့ပြီးတည်ခွင့်ရမယ် and အပြင်မှာသူကကဲလို့ပေါ့နော်ဒီကျောင်းတွေကနေအားကစားအတွက်ကိုသူကဒီပေါ့competition တွေရှိနေဆိုရင်ကိုကဒီ MDIS အနေနဲ့ရွေးချယ်ခံရပြီး MDIS အနေနဲ့သွားရင်မကောက်တခြားကျောင်းတွေနဲ့ပါကိုက networking ရှိလာမယ်ဒီလိုကျေပြန့်လာမယ်ဒါမျိုးအတွက်ဒါအရင်ရေးကြည့်ပါတယ်နောက်တစ်ခုကကြတော့ MDIS ရဲ့ academic progression path ပေါ့နော်ဒါကတော့ခုနကပြောထားပြီးရတဲ့ဖြစ်တဲ့အတွက် certificate diploma advanced diploma bachelor degree master degree doctorate program ကိုသူကသွားလို့ရပါတယ်နောက်တစ်ခုကကြတော့ MDIS မှာရှိတယ်ခုနဆရာကလည်း life science အကြောင်းပြောပါတယ်အမကလည်းအရှိမ program လို့တေချာပြောတယ်ဒါပေမဲ့အသေးစိတ်ပုံတော့ကွာတေချာလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့အမတို့ရဲ့ program တွေက international student တွေကိုဘယ်လိုပေးနေလဲဆိုတော့ကျောင်းကိုကျောင်းနေနဲ့ရှိပါတယ်ကျောင်းကိုကျောင်းကနေပြီးတော့ program တွေ offer ပေးနေပါတယ်အခုဒီဘက်မှာဆို program တွေအများကြီးရှိရပေါ့နော်အဲ့ဒါတွေကိုဒီအခုလေတကယ်လို့ screenshot ဒီထဲမှာလုပ်ခြင်းနဲ့ဆိုရင်ရိုက်ထားလို့ရတယ်ဒါမှမဟုတ်လို့ရှိရင် detail ပေါ့နော်ကိုကပြန်ပြီးတော့အိမ်မှာပြီးချင်တယ်ဆိုလို့ရှိရင်လည်း www.mds.edu.st မှာဝင်ကြည့်လို့ရပါတယ်နာကအခုဒီနေ့ပွဲလေးက life science biomedical science ပွဲလေးဖြစ်တဲ့အတွက်ကို biomedical science အကြောင်းလေးကိုခုနဆရာလေးပြောပြထားပြီးဒါပေမဲ့အဲ့အပြင်မှာပေါ့နော်ဒီမြန်မာ version အနေနဲ့သူ့ရဲ့ဖတ်သူလေးတစ်ချက်လောက်ရှင်းပြချင်ပါတယ်သူ့ရဲ့ဖတ်သူလေးကဘယ်လိုလဲဆိုတော့ life science ကျောင်းကနေပြီးတော့ဒီပေါ့နော်ကိုက10တန်း IGCSE ပြီးသွားပြီးတော့သွားချင်တယ်ဆိုလို့ရှိရင် MDIS ကနေပြီးတော့ပို့ချတဲ့ Foundation Diploma ကို9လပေါ့နော်ဒါကြာမြင့်နေဆိုရင် Foundation Diploma အရင်ဆုံးတက်ရောက်အောင်မြင်ပြီးမှဒါဒီကိုရွေးချယ်ခြင်းနဲ့ Biomedical or Biotechnology ဘာသာရပ်ကိုset type ပေါ့နော်ထပ်ပြီးတော့သင်ယူလို့ရမှာဖြစ်ပါတယ်အဲ့တော့ဒီ program နှစ်ခုကတော့ offer လုပ်ထားပြီးရဲ့ University ကတော့ Northumbria University New Cluster ကဖြစ်ပါတယ်အဲ့တော့နောက်တစ်ခုထပ်ပြီးတော့ဒီထဲမှာပြပြချင်တာကတချို့ကျောင်းသားတွေကမေးတယ်ဒီလို program ပြီးသွားလို့ရှိရင် graduate ပြီးသွားပြီအဲ့ဒါဆိုရင် graduate ပြီးသွားပြီလို့ရှိရင်အလုပ်တန်းလုပ်ယူနေတာဒါမှမဟုတ်သူတို့ master တက်ချင်တယ်ဆိုလို့ရှိရင်လေအခုလက်ရှိပေါ့နော်ခုနလည်းဆရာလည်း highlight လုပ်နေချင်ပါတယ်သူရဲ့အဲ့အထင်မှာ MDIS ကနေ graduate ပြီးသွားတဲ့ကျောင်းသားကျောင်းသူတွေကဒီပေါ့နော်ဒီအခုသူတို့ master တန်းတွေကို Singapore MUS ပေါ့နော်ဒီ MUS Duke MUS မှာတက်နေတဲ့အပြင်မှာတချို့ကြောင် UK ဘက်သွားခြင်းတချို့ကြောင်လည်းမဟုတ်ဘူး America ဘက်သွားခြင်းဆိုရင်အဲ့မှာဆက်ပြီးတော့ဇာတ်ပေါ့နော်သူရဲ့ pathway တွေရှိတယ်လမ်းကြောင်းတွေရှိတယ်တချို့ကြောင် medical doctor ဖြစ်ချင်တာရှိမယ်တချို့ကြောင်လည်းမဟုတ်ဘူး scientist တွေဖြစ်ချင်တယ် professionalist အနေနဲ့ကို specialist အပိုင်းသွားခြင်းဆိုရင်သူတို့ရဲ့ pathway သွားလို့ရပါတယ်ဒီဟာဆိုရင်တော့ဒီ photo လေးက foreign form ပေါ့နော်သူကတော့ regional medical information and drug safety specialist အနေနဲ့ကိုသူက German pharmaceutical firm မှာသူကလုပ်နေတာပါသူကတော့ဒါ MDIS ရဲ့ graduate တယောက်ဖြစ်ပါတယ်နောက်ဒီဘက်ကဆိုလို့ရှိရင်ဒါသူတို့ရဲ့ testimonial လေးပေါ့ကျောင်းကဘယ်လို facility နဲ့ပြီးရင်ကျောင်းရဲ့ဒီအတွေ့အကြုံတွေကနေပြီးတော့သူတို့ရဲ့ရှေ့ပေါ့နော်သူတို့သွားမယ် next step အနေ next step career အတွက်ကိုဘယ်လောက်ထိသူတို့ပေးနေရဆိုတာတစ်ချက်လောက် highlight လုပ်ကြပါဒါကတော့မြန်မာကျောင်းသားဖြစ်ပါတယ် MDIS မှာမြန်မာ student alumni ဒီရဲ့ဒီပေါ့နော်သူတို့အခု currently ပြီးသွားတဲ့ဒါဆိုရင်သူတို့ bachelor degree နဲ့ကိုသူက Bradford University UK 2015ကနေကျောင်းပြီးရဲ့ကျောင်းသူတယောက်ပါသူကတော့အခုဒီ head of sales and operation နဲ့ဒီ Singapore company ကြီးမှာလုပ်နေပါတယ်ဒီဘက်ကျောင်းသူကြီးဆိုလို့ရှိရင်တော့ Biomedical Science ကို Bradford University ကနေပြီးတာပါသူကတော့2018မှာပြီးတော့အခုက Grand Mentally Hospital မြန်မာမှာသူက mentally time ပေါ့နော်အဲ့မှာသူကလုပ်နေပါတယ်နောက် slide လေးတစ်ခုပါချင်တာကြတော့ဒီဘက်ကျောင်းသူဆိုလို့ရှိရင်က Master of Science in Health Science Management နဲ့ Northumbria University UK ကနေပြီးတော့သူကပြီးသွားပြီးတော့အရင်ဆုံးသူကစင်ကာပူမှာအလုပ်လုပ်ပါတယ်အလုပ်ရခဲ့ပါတယ်စင်ကာပူမှာအလုပ်လုပ်ပြီးတဲ့အချိန်မှာသူက RU ပေါ့နော်အခုလက်ရှိလုပ်နေရတော့ pharmacist အနေနဲ့ RU International Hospital မှာလုပ်နေပါတယ်နောက်ဒီဘက်ကကျောင်းသူတွေ highlight လုပ်မယ်ဆိုလို့ရှိရင်ကသူပြီးသွားတာဆိုလို့ရှိရင်ကဒီ2020မှာသူကတော့ပြီးသွားတော့ဒီပေါ့နော် COVID မ
ဖြစ်ခဲ့မှာသူပြန်သွားပြီးတော့သူကအခုလက်ရှိက Grand Hunter International Hospital မှာ Medical Technologist အနေနဲ့လုပ်နေပါတယ်အဲ့တော့အမားကတော့ဒီနေ့ပေါ့နော် MDIS ရဲ့ Category Manager အမားတို့နဲ့အတူတူ2ယောက်ရှိတယ်ပေါ့နော်ဒီထဲမှာအဲ့တော့နောက်မတယောက်ကလည်းဒီရဲ့တခြားဘာ program တွေရှိလဲ MDIS ရဲ့ဒီ business program တွေတခြား other information program တွေကိုသူကဆက်ပြီးတော့present လုပ်သွားပြီးမှာဖြစ်ပါတယ် Thank you, May. Thank you. So yeah, Pai will continue the PowerPoint presentations. အားလုံးပဲမင်္ဂလာပါရှင် အမကတော့ဒီ MDIS မှာပေါ့နော် Country Manager အနေနဲ့တာဝန်ယူထမ်းဆောင်နေတဲ့မပန်းဖြစ်ပါတယ်အမကတော့ဒီနေ့အမတို့ MDIS မှာပေါ့နော်ဒီမြန်မာကျောင်းသားတွေအဓိက international ကျောင်းသားတွေမြန်မာကျောင်းသားတွေပေါ့နော်အတက်များကြတယ်ရွေးချယ်မှုများတယ်ပေါ့နော်အမတို့ popular ဖြစ်တဲ့အဲ့လိုကျောင်းလေးတွေကျောင်းပေါ့နော်အမတို့ business တို့ tourism တို့ IT engineering ပေါ့နော်အဲ့လိုမျိုးကျောင်းလေး information တွေအမတစ်ချက် sharing လုပ်သွားခြင်းပါတယ်အခုကတော့အမပထမဆုံးအနေနဲ့အမ MDIS ရဲ့ business school ကျောင်းလေးကိုတစ်ချက်ပြောပြခြင်းပါတယ်အမတို့ရဲ့ဒီ MDIS ရဲ့ business school မှာဆိုလို့ရှိရင်အမတို့ပေါ့နော်အဓိကပေါ့နော် UK University ဆိုလို့ရှိရင်ခုနအရှိအမမေကပြောပြသွားတယ်ပေါ့နော်ဘယ် university နဲ့ချိန်ထားဆိုဒီမှာအမတစ်ချက်ထပ်ပြီး highlight လုပ်ချင်တာကကြတော့အမတို့ရဲ့ဒီ business program တွေကပေါ့နော်အမတို့ရဲ့ချိန်ထား UK University တွေက University of Sunderlandနောက် Teesside University နောက် Plymouth University ဆိုပြီးအမတို့ဒီလို University ကြီးနဲ့ချိန်ထားရပေါ့နော်နောက်ထပ် Bangkok University နဲ့လည်းအမတို့ထပ်ချိန်ထားသေးအဲ့ဒါကတော့အမတို့နောက်တစ် slide မှာမှတစ်ချက်ပြောပြပါမယ်အခုဒီ page မှာကကြတော့အမတို့ချိန်ထားတဲ့ University ဒီ3ခုနဲ့အမတို့အဓိက program ကြီးတွေအနေနဲ့ပေါ့နော်ဒီ business management တို့ business marketing တို့နောက် international trade operation management အပိုင်းပေါ့နော်နောက်တစ်ခုကကြတော့အမတို့ airline airport management ပေါ့နော်ဒီလိုမျိုး program ကြီးတော့အမတို့ကဒီ University 3ခုနဲ့အမတို့ကချိန်ပြီးတော့ကျောင်းသားတွေကိုအမတို့သင်ကြားပို့ချပေးရပေါ့နော်အကယ်၍ကိုကတကယ်လို့ master program တွေကိုတက်ချင်တယ်ဆိုလို့ရှိရင်လည်းအမတို့စီမှာဒီ master of business administration ပေါ့နော်ဒီ general MBA ဆိုတဲ့ MBA program ကိုလည်းအမတို့ University of Sunderland ကနေပို့ချပါတယ်နောက်တစ်ခုကကျတော့အမတို့ဒီ2020မှာဆက်လက်ပြီးတော့ပေါ့နော်အမတို့ဒီ program အသစ်တစ်ခုအနေနဲ့အမတို့ Master of Science ပေါ့နော် Digital and Social Media Marketing ဆိုတဲ့ဒီprogram လေးကိုအမတို့ University of Plymouth နဲ့ချိန်ပြီးတော့အမတို့က run ထားပေးပါတယ်ပေါ့နော်အဲ့တော့ကိုကတကယ်လို့အခုဒီအမတို့ပြောပြတဲ့ program လေးကိုစိတ်ဝင်စားရဆိုရှင်ဘယ်လိုမျိုးတက်ရောက်ရမလဲပေါ့နော်ဘယ်လိုမျိုး requirement တွေလိုလဲဆိုလို့ရှင်ကိုကတကယ်လို့ break time ပြီးထားမယ်ဒါမှမဟုတ်လို့ရှင်လည်း IGCSE ပြီးထားတဲ့ GCE O level တွေပဲနဲ့ပေါ့နော်အဲ့လိုမျိုးပြီးထားတဲ့ကျောင်းသူလေးတွေဆိုလို့ရှင်သူကအမတို့ Foundation Diploma ပေါ့နော်ဒီ Business Foundation Diploma ကို6လအရင်ပထမဆုံးတက်ရောက်ရပါတယ်6လပြီးတော့မှဒါသူက Diploma ကိုနောက်ထပ်9လဆက်လက်ပြီးတက်ရောက်ရတယ်9လဆက်လက်ပြီးတက်ရောက်ပြီးတဲ့အချိန်မှာကိုက Advanced Diploma ဆိုတဲ့ level တစ်ခုကိုနောက်ထပ်ပြီးတော့9လတက်ရောက်ရတယ်ပေါ့နော်9လတက်ရောက်ပြီးတဲ့အချိန်မှာကိုသွားကျင်တာက Business Management လား Business Marketing လားဒါမှမဟုတ်လို့ရှင် International Trade အပိုင်းပေါ့ Logistics အပိုင်းတွေလား Airline Airport အပိုင်းတွေလားကိုသွားကျင်တဲ့ program ကိုရွေးချယ်ပြီးတော့အဲ့ကြတော့မှာပေါ့နော်ဒီ Advanced Diploma ပြီးခင်ပြီးကြလို့ရှင်ကိုသွားကျင်တဲ့ major ပေါ်မှာမူတည်ပြီးတော့ကိုရွေးချယ်ပြီးတက်ရောက်လို့ရတယ် University of Sunderland ကပေးတဲ့ program တွေတက်ချင်တဲ့ဒါမှမဟုတ် Teesside လား University of Plymouth လားဆိုပြီးမှတော့တက်ရောက်လို့ရပါတယ်အကယ်၍ကိုကပေါ့နော်ဒီထဲမှာပေါ့နော် H&D နဲ့ပေါ့နော် H&D နဲ့ business နဲ့ပြီးထားတဲ့ကျောင်းသားလေးတွေပေါ့နော် MCC level 5တို့ H&D level 5တို့နောက် AVE နဲ့ပြီးထားတဲ့ကျောင်းသားလေးတွေပါတယ်ဆိုလို့ရှိရင်ကြတော့သူကဒီအောက်က foundation တွေ diploma တွေသူကတက်ရောက်စရာမလိုတော့ဘဲနဲ့ဒီ bachelor degree ပေါ့နော် final year ကိုသူကတန်းပြီးတော့ဆက်လက်ပြီးတော့6လပဲတက်ရောက်ရုံနဲ့သူကအမတို့ဒီ university ပေါ့နော် Sunderland ကနေပေးရဒါမှမဟုတ် Teesside University ကနေပေးတဲ့ bachelor arts honors ဆိုတဲ့ degree ဘွဲကိုတန်းပြီးတော့ရရှိမှာဖြစ်ပါတယ်အကယ်၍ကိုကဒီ bachelor degree လည်းပြီးရဒါမှမဟုတ်လို့ရှိရင်လည်းပြီးသားကျောင်းသားလေးတွေပါတယ်ဆိုလို့ရှိရင် master degree တွေတက်ချင်တယ်ဆိုလို့ရှိရင်လည်းခုနကပြောခဲ့တယ်အမတို့ဒီ general master ပေါ့နော် general master program ဆိုတာလည်းရှိရနောက်မှလို့ရှိရင်လည်းကိုက digital ပိုင်းတွေဒီ social media ခုနပိုင်း social media နဲ့ marketing လုပ်တဲ့ပိုင်းတွေအရင်ခေတ်စားနေတာဖြစ်တဲ့အတွက်ဒီလိုမျိုး program တွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်လည်းအမတို့ဒီ University of Plymouth ကပေးတဲ့ Master of Science Digital and Social Media Marketing ဆိုတဲ့ဘွဲကိုတက်ရောက်ပြီးတော့သင်ကြားလို့ရပါတယ်ဒါအမတို့ရဲ့ဒီ University နဲ့ချိန်ထားတဲ့ program လေးပါ Okay နောက်ထပ်တစ်ခုကကြတော့ပေါ့နော်အမတို့ဒါခုနအမပြောရ Bangkok University ပေါ့နော်အမတို့ Bangkok University နဲ့ချိန် Bangkok University ကကြာသူအဓိကဒီ finance ပေါ့နော် accounting and finance ပေါ့နော်ဒီ business study and finance အဲ့လိုမျိုး finance နဲ့ပတ်သက်ပြီးတော့သူကပေါ့နော်အရင်ပေါ့နော် ranking ကောင်းတဲ့ပေါ့ university တစ်ခုဖြစ်တယ်ပေါ့နော်အမတို့ UK မှာဆိုလို့ရှိရင်အဲ့တော့ကိုကတကယ်လို့ပေါ့နော်ဒီ finance အပိုင်းနေ business study and finance ပေါ့နော် accounting ပိုင်းနေဒါမှမဟုတ်ရှင် banking and finance ပေါ့အဲ့လိုမျိုး sector တွေမှာကိုက career အနေနဲ့ကိုကလုပ်ချင်တယ်ဆိုလို့ရှိရင်ကြာဒီလိုမျိုး program ကရွေးချယ်တင်တယ်ပေါ့နော်အဲ့တော့ဒီလို program ကိုတက်ချင်တယ်ဆိုလို့ရှိရင်ခုနရှေ့က program တွေလိုပဲသူက foundation ကို10နဲ့ပြီးထားမယ် IGCSE ပြီးထားမယ်ဆိုရင်သူကပထမဆုံး Foundation Diploma ကို6လရင်တက်ရတယ်ပြီးလို့ရှိရင် Diploma 9လပြီးရချိန်ကျသူက Bachelor Program ကို16လပေါ့နော်ဒီ Bangkok University ကပို့ချတဲ့ program ကို16လတက်ရောက်တာနဲ့သူက Bachelor of Science Honors ဆိုတဲ့ဘွဲကိုတန်းပြီးရရှိမှာဖြစ်တယ်အကယ်၍ကိုက H&D ပေါ့နော်ဒီ H&D holder တွေ H&D level 5 holder NTC level 5 holder တွေဖြစ်တယ်ဆိုလို့ရှိရင်တော့သူကဒီ Foundation တွေ Diploma တွေတက်ရောက်စရာမလိုဘဲနဲ့ Bachelor Degree 16လကိုတန်းပြီးတက်ရောက်ပေါ့နော်တက်ရောက်တာနဲ့သူက Bachelor of Science Honors ဘွဲကိုတန်းပြီးရမယ်ဖြစ်တယ်နောက်ဒီထက်ပေါ့နော်ကိုကထပ်ပြီး Master Program တွေကိုကတက်ရောက်ချင်တဲ့ဒီ Banking sector မှာလုပ်နေတဲ့
သူမျိုးတွေရှိမယ်အလုပ်တွေကြုံရှိပြီးသားလူတွေက master ဘွဲတစ်ခုလိုချင်တယ်ဆိုရှင်အမတို့ဒီ Bangkok University ကနေချိန်တယ်ပေါ့နော်အရင် ranking ကောင်းတဲ့ degree တစ်ခုပေါ့နော်ဒီ banking and finance ဆိုတဲ့ program ကိုလည်းအမတို့တက်ရောက်လို့ရပါတယ်အကယ်၍ကိုက marketing တည်တံ့အောင်ပဲပေါ့နော်ဒီ international marketing ဆိုတဲ့ပုံစံမျိုးကိုကပေါ့နော် detail ထပ်ပြီးတော့သိချင်တယ်အဲ့လိုမျိုးနဲ့ master degree ဘွဲတစ်ခုကိုတက်ရောက်ချင်တယ်ဆိုလို့ရှင်တော့ဒီ Bangkok University ကပေးတယ် master of business administration ပေါ့နော် international marketing ဆိုတဲ့ program ကိုတက်ရောက်ပြီးတော့ပေါ့နော်သင်ကြားလို့ရပါတယ်ဒါကတော့ဒါအမတို့ MDIS ရဲ့ business program လေးဖြစ်ပါတယ် okay ဒီအားကြတော့ဒါအမတို့ MDIS ရဲ့ပေါ့နော် business club activity လေးအမတစ်ချက် sharing လုပ်ချင်ပါတယ်အမတို့ဒီခုနမမေလည်းပြောသွားရပေါ့နော်အမတို့ MDIS ကျောင်းမှာကျောင်းသားတွေကိုတို့အဓိကစာတစ်ခုတည်းကိုသင်ကြားတာမျိုးမဟုတ်ဘဲနဲ့အမတို့ဒီ club ပေါ့နော် business club ပုံစံမျိုးတွေအမတို့ထားပြီးရပေါ့နော်ဒီ club activity တွေကိုအမတို့လုပ်ပေးရဖြစ်တယ်အဓိကဒီ club activity တွေရဲ့အဓိကပေါ့နော်လုပ်ပေးရဘယ်လိုမျိုး activity လုပ်ပေးလဲဆိုရှင်အမတို့က group project တွေလုပ်ပေးတယ်အမတို့ဒီအတန်းထဲမှာပေါ့နော်ကို group like ပေါ့ project တွေလုပ်ရတယ်နောက်တစ်ခုကကျတော့အမတို့ industrial visit တွေသွားရတယ်ဒီမှာဆိုလို့ရှင်လည်းမြင်ရမယ်ပေါ့နော်ဒီ ACCA ဆိုရဲပေါ့နော်ဒီ accounting ပေါ့နော်ဒီ accounting ပေါ့နော် accounting နဲ့ပတ်သက်လို့ရှင်ဒါအရင်ကနာမည်ကြီးရဲ့ company ပေါ့နော်အဲ့လိုမျိုး company သွားပြီးတော့လေ့လာရတာပေါ့နော် industrial visit တွေသွားရတယ် field trip တွေသွားရတယ်နောက်တစ်ခါကျတော့အမတို့ဒီလက်ရှိပေါ့နော် industry မှာလုပ်နေတဲ့ပေါ့နော်စီးပွားရေးပညာရှင်အဲ့လိုမျိုးလေးကိုအမတို့ဖိတ်ခေါ်ပြီးတော့အမတို့ဒီ industrial talk တွေကိုအမတို့ကျောင်းမှာလုပ်ပေးတယ်နောက် breakfast talk အဲ့လိုမျိုး talk ပုံစံမျိုးတွေအမတို့ကျောင်းသားတွေအတွက်ကိုအမတို့ acknowledge ပေါ့နော်ဒီ knowledge တွေ sharing လုပ်ပေးရ session တွေလုပ်ပေးရနောက် career talk အဲ့လိုမျိုး session လေးတွေအမတို့အဓိကလုပ်ပေးရပေါ့နော်ဒါကျောင်းသားတွေကိုအမတို့ဒါစာသင်ကြားတဲ့တခုပဲမဟုတ်ဘဲနဲ့ activity အနေနဲ့အမတို့ထည့်ပေးထားတဲ့ဒီ service လေးတွေပေါ့နော်ကျောင်းသားတွေအတွက်ကိုဒီမှာမြင်ရတဲ့ပုံလေးကကြတော့ဒါအမတို့ new water ပေါ့နော်ဒီအမတို့စင်ကာပူမှာဆိုလို့ရှိရင်ဒါ government နဲ့ပေါ့နော်ဖက်ဆက်လုပ်ထားတဲ့ဒီ new water ဆိုတဲ့ company သူကအဓိကရေစိုးကိုရေကောင်းဖြစ်အောင်ပေါ့နော်ရေစိုးကနေပြီးရေတစ်ပေါ့နော်အဲ့လိုမျိုးရေတစ်ကိုပြန်ပြီးတော့ဖြစ်အောင်လုပ်တဲ့ပေါ့နော် research လုပ်တဲ့ company တစ်ခုဖြစ်တယ်အဲ့လိုမျိုး company တွေမှာတော့ဒီကျောင်းသားတွေကိုတွားရောက်ပြီးတော့လေ့လာတဲ့ဟာတွေလုပ်ပေးရဲဒီဘက်ကအောက်ကဆိုရှင်ဒါမှတော့ A-star ပေါ့နော်ဒီ A-star agency ရဆိုလို့ရှိရင်သူကအဓိက science တွေ technology အဓိက research အပိုင်းမှာပေါ့နော် science နဲ့ပတ်သက်ပြီးဒီ research ပိုင်းမှာအရင်ဟိုနာမည်ကြီးရဲ့ company တစ်ခုဖြစ်တယ်အဲ့လိုမျိုး company တွေမှာတော့ကျောင်းသားတွေကိုတွားရောက်ပြီးတော့လေ့လာပြီးတော့ field visit တွေတွားရတာပေါ့နော်အဲ့တော့ကျောင်းသားတွေအနေနဲ့ဒါဒီလိုမျိုးလုပ်ငန်းဝင်မှာဘယ်လိုမျိုးတွေလုပ်နေရဲဆိုတဲ့ဟာမျိုးကိုလည်းသူကဟိုပါပေါ့နော်သိလဲသိရှိမယ်ကိုယ့်ရဲ့ knowledge အနေနဲ့လည်းရရှိတာပေါ့နော်အဲ့လိုကျောင်းသားတွေတော့ကိုမှတော့ဒါမျိုးလေးလုပ်ပေးပါတယ်Okay ဒီအားကြတော့ဒါအမတို့ MDIS ကျောင်းရဲ့ဒါ alumni လေးတွေပေါ့နော်အမတစ်ချက် sharing လုပ်ပေးချင်ပါတယ်ဒါကတော့အမတို့အကျောင်းပြီးသားအကျောင်းသားလေးပေါ့နော်သူတို့တွေကကြတော့ဒီပထမဆုံးမောင်လေးဆိုလို့ရှိရင်သူကမောင်လေးကောင်းသက်ဆန်သူကတော့အမတို့ Bradford University ကနေပြီးတော့ပေးတယ် business management ဆိုတဲ့ဘွဲ့နဲ့ရရှိပြီးတော့လက်ရှိမှာတော့သူက left floor မြန်မာဆိုပြီးတော့ပေါ့နော်မြန်မာနိုင်ငံမှာသူ company တစ်ခုထောင်ပြီးတော့ managing director ဆိုတဲ့ယာရီနဲ့သူကလက်ရှိတာဝန်ထမ်းဆောင်နေရပဲဖြစ်ပါတယ်အလဲရမောင်လေးကကြတော့သူကအမတို့ University of Sunderland ကနေပေးတယ် business marketing နဲ့သူကဘွဲ့ရပြီးတော့မှသူကပေါ့နော်လက်ရှိဒီ safety ပေါ့နော် safety station group ဆိုတဲ့ company မှာသူက business director နောက်တစ်ခုကကျတော့သူ traffic directorအနေနဲ့ဒီ go ahead media ပေါ့နော်ဒီ media တစ်ခုမှလည်းသူကdirector အနေနဲ့သူကတာဝန်ထမ်းဆောင်နေရပဲဖြစ်ပါတယ်။မောင်လေးစစ်ပိုင်ဖြိုးကကြတော့သူလည်းဒီ Sunderland ကနေပေးတဲ့ business marketing နဲ့ဘွဲ့ရထားပြီးတော့မှပဲသူကဒီမြန်မာ promotional service ပေါ့နော်ဒီ MPS company မှာ business development executive အနေနဲ့တာဝန်ပေါ့နော်တာဝန်ထမ်းဆောင်နေတဲ့အကြောင်းသားလေးပေါ့နော်သူကတော့အကြောင်းတော့ပြီးသွားပြီပေါ့နော်ဒါကတော့အမတို့ MPS ရဲ့အကြောင်းသား alumni လေးပါဒါတော့အမတို့တချို့အကြောင်းသားလေးတွေပဲပြထားတာပေါ့နော်တခြားအကြောင်းသားတွေအမတို့အများကြီးတော့ slide တွေနေနဲ့အမတို့မထည့်တော့ဘူးပေါ့နော်ဒါကတော့ဒါအမရဲ့ MPS ရဲ့ business school ရဲ့အမ sharing လုပ်ပေးခြင်းမှာအခုဒီဟာကြတော့အမထက်သွားချင်တာကဒါအမတို့ပေါ့နော်အမတို့ MDIS ရဲ့ School of Tourism and Hospitality ပေါ့နော်အကယ်၍ကိုကဒီထဲမှာပေါ့နော်ဒီ tourism ဘိုင်းနေဒီ hospitality ဘိုင်းတွေကိုကစိတ်ဝင်စားရဲဆိုလို့ရှိရင်လည်းအမတို့ဒီ MDIS ကနေပို့ချနေတဲ့ program ကြီးရှိပါတယ်ဒီအဓိက program ကြီးအနေနဲ့ဆိုလို့ရှိရင်တော့အမတို့ဒါအမတို့ Bachelor of Science ပေါ့နော်ဒီ International Tourism and Hospitality Management ဆိုတဲ့ program ပေါ့နော်အဲ့ program ကြီးအမတို့ရှိပါပြီအမတို့ Master program ကြီးတွေလည်းရှိရဲအကယ်၍ကိုကဒီလို program ကြီးကိုကိုကစိတ်ဝင်စားရဲဆိုလို့ရှိရင်ဘယ်လိုမျိုးတက်ရောက်ရမလဲဆိုရင်အမတို့ဒီ pathway အနေနဲ့ကတော့ကိုက10တန်းပြီးထားမယ် IGCSE ပြီးထားတဲ့ကျောင်းသားလေးတွေဆိုရင်သူက Foundation Diploma ကို9လအရင်စပြီးတက်ရောက်ရပါတယ်9လပြီးတော့မှဒါသူက higher diploma ကိုတက်ရတာပေါ့နော် higher diploma မှာသူက16လတိုးတက်ရတယ်16လမှာသူက10လကိုစာသင်ကြားရတယ်ပေါ့နော်10လစာသင်ကြားချိန်မှာစာတွေ့တွေလက်တွေ့တွေသင်ကြားပြီးတော့မှကျောင်းသားတွေကဟိုပေါ့နော် qualify ဖြစ်သွားတဲ့ကျောင်းသားတွေဖြစ်သွားပြီဆိုရင်သူကအမတို့ဒီစင်ကာပူမှာရှိရပေါ့နော် 4 star 5 star hotel တွေနောက် restaurant တွေအဲ့လိုမျိုးပေါ့နော်အမတို့ resort တွေမှာပေါ့နော်ကျောင်းသားတွေတော့အမတို့6လ internship အနေနဲ့ပေါ့နော်လုပ်လို့ရတဲ့ဒါခွင့်ရရှိရတဲ့ဒါ program တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကိုကတကယ်လို့ပေါ့နော်ဒီ tourism ကိုလည်းကိုကစိတ်ဝင်စားတယ်နောက် internship ပေါ့နော်ဒီစင်ကာပူမှာလုပ်လို့ရမယ့်အလုပ်တွေ့ကြုံ internship တွေ့ကြုံတဲ့ပါတဲ့ program မျိုးကိုကတက်ချင်တယ်ဆိုရင်ဒါဒီလိုမျိုး program ကဒါကိုရွေးချယ်တက်ရောက်တဲ့ program ပေါ့နော်အဲ့တော့ကိုကတကယ်လို့ higher diploma ကိုတက်ရောက်ချင်တဲ့10တန်းလည်းမဟုတ်တော့ကိုကပေါ့နော်တကယ်လို့ degree ပြီးနေပြီးသား degree second year လောက်မှာကိုကတက်နေပြီးတော့မှဒီလိုမျိုး program တွေကိုကသိရဲ့အချိန်မှာကိုတက်ချင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်တက်လို့ရလားဆိုရင်အမတို့ကတကယ်လို့ပေါ့နော်မြန်မာနိုင်ငံမှာပေါ့နော် bachelor degree ပေါ့နော် second year လောက်ကိုကပြီးသားအောင်မြင်ပြီးသားပေါ့နော် pass ဖြစ်ထားတဲ့ကျောင်းသားတွေဆိုလို့ရှိရင်အမတို့ကဒီ program ကိုတက်ရောက်ချင်တယ်ဆိုရှင်အမတို့ဘက်ကနေပြီးတော့ကျောင်းနဲ့ချိတ်ကျောင်းကိုပေါ့နော်အမတို့ပြန်ပေါ့နော် service center နေတင်ပြီးတော့ကျောင်းသားလေးဝင်ရလားမရလားအမတို့ဘက်ကနေပြီးတော့ပြန်
ပြန်ပြီးလုပ်ပေးပါတယ်အကယ်၍ကိုကလက်ရှိ degree တက်နေတယ်ဒီလို program ကိုလည်းစိတ်ဝင်စားတယ်ဒီပေါ်တက်ချင်တယ်ဆိုရှင်ဒါအမတို့ကိုအမတို့ကိုတစ်ချက်ပြောပြပြီးတော့ပေါ့နော်အမတို့ကရှောက်ပြီးလို့ရပါတယ်ဒါတော့အဓိကတော့ဒါအခွင့်အရေးနေတာဒါ internship 6လအတွေ့အကြုံပါတဲ့အခွင့်အရေးဖြစ်တဲ့အတွက်ဒါကိုစိတ်ဝင်စားရဆိုဒါတက်ရောက်တဲ့နေပေါ့နော်ကိုယ်တည်းလည်းအခွင့်အရေးရမယ်ပေါ့နော်6လ internship လည်းပါမှာဖြစ်တဲ့အတွက်အကယ်၍ကိုကဒီ6လ internship လည်းပြီးသွားပြီဒီ16လပြီးသွားပြီဆိုရှင်သူက Bachelor of Science ပေါ့နော် International Tourism Hospitality Management ကိုအမတို့က University of Sunderland UK နဲ့အမတို့ချိန်ထားရပေါ့နော်အဲ့ချိန်ထားတဲ့ program ကိုနောက်ထပ်6လဆက်ပြီးတက်ရောက်ရမှာပေါ့နော်သူကအဲ့6လဆိုပြီးအမတို့က duration ကိုအမတို့ကအရင်အကြာကြီးမဖြစ်အောင်လုပ်ထားပေါ့နော်အရင်အကြာကြီးမဖြစ်အောင်အမတို့လုပ်ထားတာဘာလို့ဆိုတော့အဓိကအကြောင်းသားတွေက internship အတွေ့အကြုံလည်းပါလာတယ်ဒီ higher diploma သင်ကြားရတဲ့အတွေ့အကြုံတွေစာတွေ့တွေလက်တွေ့တွေကြောင့်ဒီကျောင်းသားတွေကသူက6လပဲဆက်ပြီးတက်ရောက်ရုံနဲ့ဒီ bachelor degree ပွဲကိုရရှိမှာဖြစ်တာပေါ့နော်အဲ့တော့ကိုကဒီ bachelor degree ထိလည်းပြီးသွားတဲ့အချိန်မှာကိုကထပ်ပြီးတော့ပေါ့နော်လုပ်ငန်းခွင်နဲ့လည်းမဝင်ကျင်သေးဘူး master ထိလည်းဆက်ပြီးတက်ရောက်ခြင်းတဲ့ကျောင်းသားတွေပါတယ်ဆိုလို့ရှိရင်ဒါမှအမတို့ဒီမှာ master of science ပေါ့နော်ဒီ tourism and hospitality ဆိုတဲ့ program ကိုပေါ့နော်12လတက်ရောက်ရုံနဲ့ပေါ့နော်အမတို့ University of Sunderland ကပြီးရဲ့ master ပွဲကိုရရှိမှာဖြစ်ပါတယ်ဒါတော့ဒါအမတို့ MDIS ကနေပို့ချနေတဲ့ tourism program လေးတွေပါOkay အကြောင်းသားတွေကအမတို့ကစာရွက်တွေပဲသင်နေရလားဆိုတော့ဒါမဟုတ်ပါဘူးပေါ့နော်အမတို့ဒီ higher diploma ဆိုရဲအမတို့ level ရောက်လို့ရှင်အကြောင်းသားတွေကဒီလိုမျိုးအမတို့ဒီပုံမှန်မြင်ရတဲ့အတိုင်းပဲပေါ့နော်အမတို့ဒါ training center ကြီးပေါ့နော်အမတို့ MDIS ရဲ့ campus ထဲမှာထားထားတဲ့အကြောင်းသားတွေကိုအဓိက train လုပ်ပေးတဲ့ training center ကြီးဖြစ်တယ်သူတို့ကဒီ internship တွေမသွားခင်မှာအမတို့ကအကြောင်းသားတွေကိုပေါ့နော်အဆင့်ဆင့် training တွေလုပ်ပေးရ training တွေလုပ်ပြီးတော့မှအကြောင်းသားတွေကဒီ training တွေအောင်မြင်ပြီးတော့မှသူတို့ကိုအရေးချင်းတွေစစ်ပြီးတော့အကြောင်းသားတွေက pass ဖြစ်ပြီးဆိုတော့မှအမတို့ကဒီအမတို့နဲ့ချိန်ထားတဲ့ပေါ့နော် hotel တွေ 4 star 5 star hotel တွေ restaurant တွေမှာအမတို့အကြောင်းသားတွေကိုတွားဖို့အတွက် interview တွေပေါ့နော်လုပ်ဖို့အမတို့ interview တွေလုပ်တဲ့အစီအစဉ်တွေမှာတော့အကြောင်းသားတွေလုပ်ပြီးအဲ့မှာအကြောင်းသားတွေက interview တွေအဆင့်ဆင့်အောင်မြင်ပြီးတော့မှဒါအမတို့နဲ့ချိန်ထားတဲ့ 4 star 5 star hotel တွေဒီ restaurant တွေနောက် resort တွေမှာပေါ့နော်အကြောင်းသားတွေကပေါ့နော် official ပေါ့နော်6လ internship paid internship ကိုတွားလုပ်ရတာဖြစ်ပါတယ်သူကဒီ internship 6လအတွင်းမှာသူကလစာရရှိမှာဖြစ်တယ်ပေါ့နော်ဒီ paid internship ဖြစ်တဲ့အတွက်ဒါပေါ့နော်ကိုကစိတ်ဝင်စားရဆိုရင်ဒါတက်ရောက်တဲ့ program တစ်ခုထဲမှာပါပါတယ်Okay ဒီအားကြတာအမတို့ကျောင်းသားတွေကိုဒီပေါ့နော်အမတို့ဒီ training center ကြီးမှာ train ပေးရုံနဲ့မဟုတ်ဘဲနဲ့ကျောင်းသားတွေတော့အမတို့ပေါ့နော် industrial visit တွေသွားရတာပေါ့နော်ဒီမှာဆိုရှင်ဒါအမတို့ marina ပေါ့နော်ဒီ hotel ကြီးတွေသွားပြီးကျောင်းသားတွေဒီ field visit တွေသွားရတယ်တကယ် hotel မှာတကယ် hotel operation တွေကဘယ်လိုမျိုးတွေလှုပ်ဆောင်နေရလဲပေါ့နော်သူတို့စာတွေတစ်ခုတည်းမဟုတ်ဘူးဒီအကြောင်းမှာ train ပေးနေရတယ်မဟုတ်ဘဲနဲ့တကယ် industrial ကိုသွားပြီးတော့သူတို့လေ့လာရတာပေါ့အဲ့တော့တကယ်လုံးနေတဲ့ဟာမှာဘယ်လိုမျိုးတွေလုပ်ရတယ်ဘယ်လိုမျိုးတွေတွေ့ကြုံရတယ်ဆိုတဲ့ဟာကိုသူကဒါပေါ့နော်ဘူးတုတအနေနဲ့သူတို့ရရှိတာပေါ့နော်ဒီလိုမျိုးလေးသွားတဲ့အတွက်ဟုတ်ဒါကြတော့ဒါအမတို့ student internship ပေါ့နော်ဒါ internship ကိုလက်ရှိလုပ်နေကြတယ်ချို့ရလုပ်ပြီးသွားတဲ့အကြောင်းသားလေးပေါ့နော်ဒီဘက်ကပထမဆုံးကျောင်းသားလေးကျောင်းသူလေးဆိုရင်ဒါတို့ရဲ့ဒီဝတ်စုံလေးနဲ့ပေါ့နော်ဒီ Sentosa Resort Spa မှာစင်ကာပူရဲ့ Shangri-La ပေါ့နော်အဲ့ဒီမှာသူကလက်ရှိကျောင်းသူလေးကဒါသူ internship လုပ်သွားပြီးတဲ့ကျောင်းသားလေးပေါ့နော်နောက်တစ်ယောက်ကကျတော့သူက Fullerton Hotel မှာသူကပေါ့နော် internship လုပ်ရတယ်နောက်အမတို့ဒီကျောင်းသားတွေတော်များကတော့ဒီမျိုးတကယ်စင်ကာပူရှိ 4 star 5 star hotel မှာလုပ်ရတာပေါ့နော်ကျောင်းသားတွေကိုအမတို့ဒီစင်ကာပူတွေမဟုတ်ဘဲနဲ့ဒီ internship အတွေ့အကြုံကကြတော့ဒီ hostel အမတို့ရဲ့စင်ကာပူမှာဆိုရင်အမတို့ကျောင်းနဲ့ hostel ဆိုတဲ့ group ပေါ့နော်ဒီ tourism group ဒီအဲ့ group နဲ့အမတို့ချိန်ထားတဲ့အတွက်ကျောင်းသားတွေကစင်ကာပူတစ်ခုထဲမှာ internship လုပ်ရတာမဟုတ်ဘဲနဲ့အမတို့နဲ့ချိန်ထားတယ်ပေါ့ဒီ hostel group နဲ့ချိန်ထားတဲ့တခြားနိုင်ငံတွေဒူဘိုင်းတို့နောက်တစ်ခုကကျတော့အမတို့ဒါကိုရီးယားတို့ဗီယက်နမ်တို့ထိုင်းလန်တို့ပေါ့နော်အဲ့လိုမျိုးနိုင်ငံတွေကသွားပြီးတော့ကိုကအလုံးလောက်ကင်ခွင့်အခွင့်အလမ်းတွေရှိတာပေါ့နော်ဒီ hostel group ရဲ့နဲ့အမတို့နဲ့ချိန်ထားတဲ့အားသာချက်တစ်ခုအနေနဲ့အဲ့တော့ကျောင်းသားတွေကစင်ကာပူရဲ့ experience တွေမဟုတ်ဘူးတခြားနိုင်ငံရဲ့ experience တွေကိုကသွားယူခြင်းနဲ့ဆိုရှင်လည်းဒါအမတို့ဘက်ကနေပြီးတော့ပေါ့နော်ကျောင်းပေါ့နော်အမတို့နဲ့ချိန်ထားတဲ့ဒီ hostel group ကနေတစ်ဆင့်ချိန်ပြီးတော့ကျောင်းသားတွေကိုအမတို့ internship တွေရှောက်ပေးတာပေါ့နော်Okay ဒီအားကြဒါအမတို့ဒီ MDS ကျောင်းသားလေးတွေပေါ့နော်ဒါအမတို့ tourism မှာကျောင်းတက်နေတဲ့ကျောင်းသားလေးတွေပါသူတို့ကဒါ2019တုန်းကဝင်ထားတဲ့ကျောင်းသားလေးပေါ့ဒါဆိုသူတို့လက်တွေ့လုပ်နေကြတဲ့ပေါ့နော်ဒီစံပိုက်အဲ့လက်တွေ့လုပ်နေကြတဲ့ပုံရိပ်လေးတွေဖြစ်တယ်ပေါ့နော်အကုန်လုံးကတော့ဒါ2019မှာဝင်ထားတဲ့ကျောင်းသားလေးတွေဖြစ်ပါတယ်Okay ဒီအားကြဒါ2020မှာပေါ့နော်ဒါအခုကျောင်းသားတွေကတချို့ကြလဲ higher diploma ကိုတက်ကြတယ်တချို့ကြလဲဒီ foundation ကနေစပြီးတော့တက်ရောက်နေတဲ့ကျောင်းသားလေးကျောင်းသူလေးရဲ့ပုံရိပ်လေးတွေဖြစ်တယ်ဒါ2020မှာဝင်ထားတဲ့ကျောင်းသားကျောင်းသူတွေပဲဖြစ်ပါတယ်ဒီတစ်ခုဒီမှာကြာတာအမတို့တစ်ချက် sharing လုပ်ချင်တာကြာအမတို့ MDIS ရဲ့ကျောင်းသူလေးပေါ့နော် alumni လေးပေါ့တချို့ကျောင်းသားတွေကြာတော့လက်ရှိရော final year ကိုတက်နေကြတယ်တချို့ကြာလဲ internship လုပ်နေကြတဲ့ကျောင်းသူလေးတချို့ကြာလဲဘွဲ degree ရပြီးတော့မှလုပ်ငန်းခွင်ထဲမှာလက်တွေ့လုပ်နေကြကျောင်းသူလေးဖြစ်တယ်ပထမဆုံးညီမလေးကကြာတော့သူကအမတို့ဒီ MDIS ကနေပြီးတော့ပေါ့နော် higher diploma ကိုသူကပြီးသွားတယ်ပေါ့နော် higher diploma 16လပြီးရဲ့အချိန်10လပြီးရဲ့အချိန်မှာအမတို့ဒီ MDIS ကိုစင်ကာပူကနေပြီးတော့သူ့ကိုချိန်ပေးလိုက်ပြီးတော့သူကဒီ one fairer ပေါ့နော်ဒီအမတို့ 5 star hotel စင်ကာပူမှာရှိတဲ့ 5 star hotel ကြီးမှာသူက internship 6လလုပ်ပြီးသွားတယ်ပေါ့နော်ဒီကျောင်းသူလေးက internship လည်းပြီးသွားပြီးရဲ့အချိန်မှာသူကတော့စင်ကာပူရဲ့အတွေ့အကြုံအပြင်သူကနောက်ထပ်ဆွစ်ဇာလန်ရဲ့အတွေ့အကြုံမှာလိုချင်တဲ့အတွက်သူက HDMI စင်ကာပူ HDMI ဆွစ်ဇာလန်ပေါ့နော်အဲ့မှာသွားပြီးတော့လက်ရှိ final year ကိုကျောင်းတက်နေတဲ့ကျောင်းသူလေးဖြစ်ပါတယ်အဲ့တော့ကိုကတကယ်လို့ကိုကစင်ကာပူ experience အဲ့လိုမျိုးဆွစ်ဇာလန် experience အဲ့လိုမျိုး experience တွေလိုချင်တယ်ဆိုရှင်လည်းဒါကိုက try ပြီးတော့တက်လို့ရတယ်ဆိုတဲ့ဟာမျိုးလေးမှတော့တစ်ချက်ပြသချင်တာဖြစ်ပါတယ်ဒီအလဲကညီမလေးကကြာတာညီမလေးဝေရမိုးပွင့်ပေါ့နော်သူဆိုလို့ရှင်လည်းအမတို့ဒီ higher diploma 10လတက်ရောက်ပြီးတော့ပေါ့နော်အမတို့ Sentosa Resort ပေါ့နော်Lee Madrid ဆိုတဲ့ဒီ hotel တစ်ခုမှာပေါ့နော်
5-star hotel မှာပေါ့နော် front desk internship အနေနဲ့ပေါ့နော်အလုပ်ပြီးသွားပြီသူ internship 6 လပြီးရဲ့အချိန်မှာသူကတော့ဒီ University of Sunderland ကပေးတယ်အမတို့ဒီ6 လ program ပေါ့နော်အဲ့ program ကိုသူကဆက်လက်ပြီးတက်ရောက်နေတဲ့အကြောင်းသူလေးဖြစ်ပါတယ်ဒီဘက်နောက်ဆုံးညီမလေးကကြတော့သူကအမတို့ဒီ MDIS ကနေပြီးပို့ချတဲ့ပေါ့နော် business honors ပေါ့နော်ဒီ international tourism hospitality management ဆိုတဲ့ဘွဲကို University of Sunderland ကပေးတဲ့ဟာကို2000ဘွဲကိုပေါ့နော်2010တုန်းကပြီးသွားပြီးတော့သူကလက်ရှိတော့ general manager ပေါ့နော်အဲ့အနေနဲ့ pitch marketing consultancy ဆိုတဲ့ company မှာသူကလက်ရှိအလုပ်လုပ်နေတာပေါ့နော်အရင်ဆိုလို့ရှိရင်လည်းသူ account director အဲ့ဒီနောက်ခွက်ကြတာ co-founder တွေပေါ့နော်ဒါမျိုးတွေလည်းသူ့မှာအလုပ်တွေ့ကြုံနေအများကြီးရှိတာပေါ့နော်ဒီကျောင်းသူလေးကဆိုလို့ရှိရင်Okay ဒီမှာကြတာအမတို့ရဲ့ MDIS ရဲ့ School of Technology ပေါ့နော်အမဒီ School of Technology ဆိုလို့ရှိရင်လည်းဒါစင်ကာမှာဆိုလို့ရှိရင်လည်းဒါပေါ့နော်အလုပ်အခွင့်အရေးဆိုလို့ရှိရင်လည်းဒါ career opportunity ဆိုလည်းအများဆုံးပေါ့နော်အကြောင်းသားတွေအများဆုံး career တွေရရှိတဲ့ program တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကိုကဒီထဲမှာကိုကဒီ IT နဲ့ပတ်သက်ပြီးတော့ကိုစိတ်ဝင်စားရတာမှမဟုတ်လို့ရှိရင်အခုနောက်ပိုင်းဆိုရင်ဒါ cyber security နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ cyber attack တွေနောက် security နဲ့ပတ်သက်ပြီးတော့ဒီလိုမျိုး program တွေကိုကိုကစိတ်ဝင်စားရလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒါအမတို့ MDIS ကပို့ချနေရပေါ့နော်ဒီဆက် University နဲ့အမတို့ချိန်ပြီးပို့ချနေတဲ့ program နှစ်ခုဖြစ်ပါတယ်ဒီဘက် program ကတော့အမတကယ်လို့ကိုက information technology ပေါ့နော်ဒီ programming အပိုင်းနေ computer science အပိုင်းနေကိုကစိတ်ဝင်စားရဆိုရှင်ဒါကိုက information technology ကိုကတက်ရောက်လို့ရပြီးတော့အကယ်၍ကိုက cyber security အပိုင်းနေပေါ့နော်ဒီ security နဲ့ပတ်သက်တာတွေနောက် network နဲ့ပတ်သက်တာတွေပေါ့နော်အဲ့လိုမျိုးပိုင်းတွေကိုစိတ်ဝင်စားရဆိုရှင်ကြတော့ဒီ cyber security and network ဆိုတဲ့ဒီပေါ့နော် bachelor ဘွဲကိုတိစ university ကပေးတဲ့ဘွဲကိုတက်ရောက်လို့ရပါတယ်အကယ်၍ကိုကဒီလိုမျိုး program တွေကိုတက်ရောက်ချင်တယ်ဆိုရှင်အမတို့ဘယ်လိုတက်ရောက်ရမလဲပေါ့နော်ဘယ်လိုတက်ရောက်မလဲဆိုရှင်ကိုက10တန်းပြီးထားတဲ့ IGCSE ပြီးထားတဲ့ကျောင်းသားလေးတွေဆိုလို့ရှင်နော် foundation diploma ကိုသူက6လပဲတက်ရောက်ရတယ် foundation diploma ပြီးတော့မှသာ higher diploma ကိုက ID ကိုသွားချင်တာလားဒါမှမဟုတ်လို့ရှင်ဒီ cyber security ပေါ့နော် ethical hacking ပိုင်းပေါ့နော်ဒီပေါ့နော် forensic investigation counter measure ဆိုတဲ့ program မျိုးကိုတက်ချင်တာလားကိုတက်ချင်တဲ့ program မှာ motivate ကိုကအဲ့ foundation ပြည့်အချိန်မှာကိုကခွဲပြီးတော့တက်ရောက်လို့ရတယ်ခွဲပြီးရဲ့အချိန်မှာမှကိုကတကယ် ID ကိုတက်ရောက်ချင်တယ်ဆိုရင် ID ကိုသူကနောက်ထပ်9လဆက်လက်ပြီးတော့တက်ရောက်ရတယ် ID ပြီးတော့မှသူက bachelor degree ကိုနောက်ထပ်16လပေါ့နော်16လတက်ရောက်ရုံနဲ့သူကအမတို့ဒီ TISA University ကပေးတဲ့ bachelor of science ပေါ့နော်ဒီ honors ဘွဲကိုရရှိမှာဖြစ်ပါတယ်အကယ်၍ကိုက ethical hacking ပေါ့နော်ဒီက cyber security ဘိုင်းကိုတက်ရောက်ချင်တယ်ဆိုရင်ကိုက foundation ပြီး high diploma 9လပြီးရဲ့အချိန်မှာတော့ဒီ bachelor of science ပေါ့နော်ဒီ cyber security and network ဆိုတဲ့ဘွဲကိုသူက16လဆက်ပြီးတက်ရောက်ရုံနဲ့ university ကပေးတဲ့ဘွဲကိုတန်းပြီးတော့ရရှိမှာဖြစ်ပါတယ်အကယ်၍ကိုကပေါ့နော် H&D ပေါ့နော်ခုနလိုမျိုးပဲ H&D business လိုမျိုးပဲ H&D ပေါ့နော် level 5 IT နဲ့ပြီးထားတဲ့ကျောင်းသားကျောင်းသူတွေပါတယ်ဆိုလို့ရှိရင်ကျတော့သူကဒီ foundation တွေ higher diploma တွေသူကတက်ရောက်စရာမလိုတော့ဘဲနဲ့အမတို့ဒီ bachelor of science ပေါ့နော်ဒီ final year program ကိုနောက်ထပ်8လပဲတက်ရောက်ရုံနဲ့ TISA University ကပေးတဲ့ဘွဲကိုတန်းပြီးတော့ရရှိမှာပဲဖြစ်ပါတယ်ဒါတော့ဒါအမတို့ MDIS ကပို့ချပေးနေတဲ့ program လေးပါနောက်ထပ်အမ slide မှာတော့အမတစ်ချက် highlight လုပ်ချင်တာကဒါမတို့ဒီ MDIS higher diploma ပေါ့နော်ဒီ ethical hacking ပေါ့နော်ဒီ investigation counter measure ဆိုတဲ့ program နဲ့အမတစ်ချက်မိတ်ဆက်ပေးချင်ပါတယ်ဒီ program ကတော့ဒါအမတို့2019ကမှစပြီးတော့ပေါ့နော်အမတို့ EC Council နဲ့ပေါ့နော်စင်ကာပူက EC Council ဆိုတာအမတို့မြန်မာနိုင်ငံမှာဆိုချင်တယ်အမတို့ကွန်ပျူတာအသင်းပေါ့နော်ဒီလိုမျိုးအဲ့လိုမျိုးဒီစင်ကာပူမှာရှိတဲ့ဒီ EC Council နဲ့အမတို့ချိတ်ပြီးတော့ဒီ program တစ်ခုအမတို့2019မှာစပြီးတော့ကျောင်းသားတွေအတွက်ကို offer လုပ်ပေးရပေါ့နော်အဓိကဒီ program မှာဘာအသာချက်ရှိလဲပေါ့နော်ကျောင်းသားတွေအတွက်ကကြတော့အမတို့ဒီ EC Council ကနေပြီးတော့အမတို့ certificate course တွေရှိတယ်အဲ့လိုမျိုး course တွေကိုလက်ရှိပေါ့နော်ဒီစင်ကာပူမှာလုပ်နေတဲ့ ID ကျောင်းသားတွေပေါ့နော်ဒီcyber security နဲ့လုံးလုံးနေအကြောင်းသားတွေကကြတော့သူတို့ကဒီလိုမျိုး certificate course တွေကိုကိုက short time တွေတက်တယ်ပေါ့နော်နေ3လ4လအဲ့လိုမျိုး program တွေတက်ပြီးတော့သူကEC Council မှာဆောင်ရွက်ဖြည့်တာပေါ့နော်ဆောင်ရွက်ဖြည့်လို့ရှိရင်သူက EC Council ကပေးရ certificate ကိုရလို့ရှိရင်ဒါကကိုလုပ်ငန်းမှာပြန်ပြီးတော့အလုပ်သိရှာတာမျိုးပဲဖြစ်အဲ့လိုမျိုးဆိုရင်ကိုကဒါ career advance အနေနဲ့ပေါ့နော်ထပ်ပြီးတော့ကိုသုံးလို့ရပါပေါ့နော်အဲ့လိုမျိုးဟာကိုအမတို့ MDIS ရဲ့ဒီ higher diploma ဆိုတဲ့ program မှာအမတို့ကဒီ module ကြီးတွေကိုအမတို့ထည့်ပြီးတော့ပေါ့နော် EC Council ကပေးတဲ့ module 3ခုရဲ့အနောက်ကအမတို့ IIB ကပေးတဲ့ပေါ့နော်ဒီပေါ့နော် certified project manager အဲ့လိုမျိုးအမတို့ module ကြီးတွေအမတို့ကဒီအမတို့ MDIS ရဲ့ higher diploma တွေမှာထည့်ပြီးတော့အမတို့ကျောင်းသားတွေကိုအမတို့သင်ပေးတာပေါ့နော်သင်ပေးပြီးရဲ့အချိန်မှာကျောင်းသားတွေကဒီ9လ program ပြီးရဲ့အချိန်မှာအမတို့ EC Council ကပေါ့နော်စစ်တဲ့စာမေးပွဲတော့တွားဖြေလို့ရတယ်တွားဖြေလို့ရှိရင်ဒါ first time try ဆိုရင်အမတို့ကဒါကျောင်းသားတွေကိုအမတို့ free ဖြည့်ပေးရပေါ့နော်ဒါပေမဲ့ဖြည့်တဲ့အချိန်မှာတော့ကျောင်းသားတွေက pass ဖြည့်ရမယ် pass ဖြည့်တဲ့အောင်မြင်တယ်ဆိုလို့ရှိရင်အမတို့ကဒီ EC Council ကပေးတဲ့ပေါ့နော် ethical hacking counter measure ဆိုတဲ့ certificate နောက်တစ်ခုကကျတော့ computer hacking and forensic investigation ဆိုတဲ့ certificate ရနောက်တစ်ခုက computer security incident handling ပေါ့နော်အဲ့လိုမျိုး certificate ကြီး၄ခုအပြင်အမတို့ MDIS ကနေပေးတဲ့ higher diploma ဆိုတဲ့ certificate ကိုရမှာဖြစ်တဲ့အတွက်ဒီ program တစ်ခု9လလေးပြီးတာနဲ့ပေါ့နော်ကျောင်းသားက total certificate 5ခုကိုရရှိမှာဖြစ်တယ်ပေါ့နော်အဲ့တော့ကိုကပြန်ပြီးတော့ကိုကဒီ5ခုရဒီပေါ့နော်ဒီ higher diploma ပြီးရဲ့အချိန်မှာကိုကအလုပ်ရှာချင်တာမျိုးပဲဖြစ်ကိုမှဒီ cyber security နဲ့ပတ်သက်ပြီးကိုမှအလုပ်တွေ့ကြုံနေရှိရဆိုရှင်ဒါ career opportunity အနေနဲ့မဟုတ်စင်ကာပူဆိုရှင်ဒါဟိုပေါ့နော်ကျောင်းသားရဲ့လွယ်တကူအလုပ်ရှာလို့ရတာပေါ့နော်အဲ့လိုမျိုးလေးအတွက်ပေါ့မတို့ကဒါကျောင်းသားတွေအတွက်ကိုအထူးအနေနဲ့မတို့ offer လုပ်ထားတဲ့ program လေးတစ်ခုပဲဖြစ်ပါတယ်
Okay ဒီမှာကြာတာအမတို့ MDIS Singapore ပေါ့နော် MDIS မှာပြီးကျောင်းသားလေးတွေပေါ့နော် IT ကျောင်းပြီးသွားပြီးတော့လက်ရှိကျောင်းသားတွေကလှုပ်နေကြတယ်တချို့ကြလည်းကျောင်းပြီးကစားနေတဲ့အလုပ်တန်းရကြတဲ့ information တွေအမတို့တစ်ချက် highlight လုပ်ချင်ပါတယ်ဒီဘက်ကပထမဆုံးမောင်လေးကတော့မောင်လေးအေးဟင်းစီရပေါ့နော်သူကတော့အမတို့ MDIS မှာ Foundation Diploma တက်တယ်ပြီးတော့မှသူက high ပေါ့နော် Advanced Diploma ဆိုတဲ့ program တစ်ခုကိုတက်တယ်ပေါ့နော်တက်ပြီးတဲ့အချိန်မှာသူက2018တုန်းကသူကျောင်းသားလေးပေါ့နော်သူက Advanced Diploma ပြီးတဲ့အချိန်မှာသူအလုပ်ရှာကြည့်လိုက်တော့သူကအမတို့ဒီ Lazada Singapore ဆိုတဲ့ပေါ့နော်ဒီအမတို့ e-commerce company တစ်ခုပေါ့နော်အမတို့ဒီ Alibaba လိုမျိုး e-commerce company တစ်ခုမှာသူကsecurity operation analysis ဆိုတဲ့ပေါ့နော်ယာတူးကြီးနဲ့သူကအလုပ်ရသွားတယ်ပေါ့နော်ဒီ advanced diploma ပြီးတဲ့အချိန်မှာအလုပ်ရသွားတယ်သူ bachelor degree တောင်မပြီးသေးဘူးပေါ့နော်အဲ့လိုမျိုးအလုပ်ရသွားတယ်အလုပ်ရပြီးတော့သူကအဲ့မှာအလုပ်လုပ်တယ်ပေါ့နော်နောက်ပိုင်းကျသူတစ်နှစ်လောက်ကြာတဲ့အချိန်မှာသူက PwC အလုပ်ပြောင်းတဲ့အနေနဲ့ပေါ့နော်သူက PwC Singapore ဆိုတဲ့ company မှာသူကလက်ရှိတော့ cyber security consultant ဆိုတဲ့ယာတူးကြီးနဲ့လက်ရှိအလုပ်လုပ်နေတဲ့အကြောင်းသားလေးပဲဖြစ်ပါတယ်ဒီ PwC ဆိုလို့ရှိရင်လည်းဒါအမတို့မြန်မာနိုင်ငံမှာဆိုလည်းရှိရဲ worldwide ပေါ့နော်ဒီ worldwide company PwC ဆိုတဲ့ Singapore ဆိုတဲ့ company မှာသူကလက်ရှိတာဝန်ထမ်းဆောင်နေတဲ့အကြောင်းသားလေးဖြစ်ပါတယ်အလဲရမောင်လေးသက်ပိုင်ထက်ကကြတော့အမတို့ဒီ TISA University နဲ့ချိန်ထားတဲ့ပေါ့နော် Bachelor of Science Honors ဘွဲ Information IT ဘွဲကိုသူကရရှိထားပြီးသားပေါ့နော်2019မှာသူကဘွဲရရှိပြီးတော့သူအကြောင်းပြည့်အချိန်မှာသူအလုပ်တွေရှာတယ်ပေါ့နော်အလုပ်ရှာတဲ့အချိန်မှာဒီ Singapore ကနေပဲ QSL View Singapore ဆိုတဲ့ company မှာသူက technician consultant ဆိုတဲ့ယာတူးကြီးနဲ့လက်ရှိတာဝန်ထမ်းဆောင်နေတဲ့အကြောင်းသားလေးပဲဖြစ်တယ်ပေါ့နော် Okay နောက်တစ်ခုကျတော့အမတို့နောက်ဆုံးကျောင်းသားလေးကတော့ချိုဦးဝေပေါ့နော်မောင်လေးချိုဦးဝေကကျတော့အမတို့ဒီ2020မှာပေါ့နော်ဒီ TISA University ကပေးတဲ့ ID ဘွဲနဲ့ကျောင်းပြီးထားတာပဲကျောင်းပြီးထားတဲ့ကျောင်းသားလေးဖြစ်တယ်ပေါ့နော်သူကအခုဆိုဘွဲတော်မယူရသေးဘူးပေါ့နော်ဘွဲယူဖို့သူစောင့်နေတဲ့အချိန်မှာသူအလုပ်ရှာကြည့်လိုက်တော့ပေါ့နော်သူကဒီ Cargo AI ဆိုတဲ့ company ကနေပြီးတော့သူ့ကို internship web developer အနေနဲ့ပေါ့နော်ဒီ internship အနေနဲ့သူ့ကိုစပြီးအလုပ်ခန့်တယ်သူဆိုလို့ရှိရင်စာလဲဒီမောင်လေးကသူစာလဲအရန်တော်တယ်ပေါ့နော်စာလဲတော်တယ်သူ့မှာအလုပ် experience တွေလည်းရှိတော့သူ့ကိုဒီ company ကနေပြီးတော့offer လုပ်တဲ့အချိန်မှာပေါ့နော်အမတို့ဒီ foreigner တွေ Singapore မှာလုပ်လို့ရှိရင်အမတို့ pass တွေပေါ့နော်ကင်ကြတယ်ဒီ S pass တို့နောက်တော့ E pass တို့နောက်တစ်ခုကျတော့အမတို့ work pass ပေါ့နော်အဲ့လိုမျိုး pass တွေကင်တဲ့အထဲမှာသူကအမြင့်ဆုံးအနေနဲ့သူက E pass နဲ့ပေါ့နော် company ကနေသူ့ကို offer လုပ်ပေးတာပေါ့နော် offer လုပ်ပြီးသူ့ကိုခန့်ပေါ့နော်လက်ရှိသူ့ကိုတာဝန်ထမ်းဆောင်ခိုင်းထားတာပဲဖြစ်ပါတယ် internship အနေနဲ့သူဆို internship ပြီးတော့ပြီးရမယ်ပေါ့နော်သူ February လောက်ကနေစပြီးလုပ်တာဆို internship ပြီးတော့သူဆိုရင်အခု permanent အလုပ်အနေနဲ့တော့သူကစလုပ်ကင်နေလောက်ပြီပေါ့နော်ဒါကတော့ဒါမှတော့မြန်မာကျောင်းသားလေးပဲဖြစ်ပါတယ်ဒီ Singapore ကနေပြီးသွားတဲ့ကျောင်းသားလေးပါ Okay နောက်တစ်ခုအနေနဲ့အမတို့ MDIS ကနေပြီးတော့ offer လုပ်တဲ့ engineering program ပေါ့နော်အမတို့ engineering program လေးကိုတစ်ချက် sharing လုပ်ချင်ပါတယ်အမတို့ဒီ engineering ဆိုလို့ရှိရင်အမတို့ကဒီ university အနေနဲ့ဆိုတော့အဓိကအနေနဲ့အမတို့ TISA University နောက်တစ်ခါကျအမ University of Plymouth ပေါ့နော်ဒီလိုမျိုး program ဒီလိုမျိုး university အမတို့ချိန်ထားတာဖြစ်ပါတယ် TISA University ဆိုလို့ရှိရင်သွားတာ mechanical ဆိုလို့ရှိရင်အမတို့ ranking တွေဆိုလို့ရှိရင်လည်း ranking အရင်ကောင်းတဲ့ university တစ်ခုထဲမှာပါပါတယ်အမတို့အဓိက program ကြီးအနေနဲ့ဆိုရှင်အမတို့က electrical and electronics ဆိုတဲ့ program ရဲ့နောက်က mechanical ဆိုတဲ့ program နောက်တစ်ခါကျ robotic technology ဆိုပြီးတော့အမတို့ဒီ2020မှာဆက်ပြီးတော့ပေါ့နော်အသစ်ပေါ့နော်အမတို့ offer လုပ်တဲ့ program ကြီးတစ်ခုပဲဖြစ်ပါတယ်အကယ်၍ကိုကပေါ့နော် engineering program တွေကိုတက်ရောက်ချင်တယ်mechanical တက်ရောက်ချင်ဒါမှမဟုတ်ရှင်လည်း electrical electronic program တွေတက်ရောက်ချင်တယ်ဒါမှမဟုတ်ရှင်အခုအသစ်ထပ်ပြီးအမတို့ offer လုပ်လိုက်တဲ့ robotic technology ပေါ့နော်ဒီ AI learning AI machine learning အဲ့လိုမျိုး program တွေကိုတက်ရောက်ချင်တယ်ဆိုလို့ရှိရင်အမတို့ဒီ MDS က offer ပေးတဲ့ program တွေကိုပေါ့နော်ကိုက foundation ပေါ့နော်တကယ်လို့ကိုက10နဲ့ပြီးထားတဲ့ IGCSE ပြီးထားတဲ့ကျောင်းသားလေးတွေဆိုလို့ရှိရင်သူ foundation ကို6လအရင်တက်ရောက်ရပါတယ်6လပြီးတဲ့အချိန်မှာတော့ဒီ bachelor degree ကိုပေါ့နော်ကိုတက်ရောက်ချင်တဲ့ major အလိုက်ပေါ့နော် mechanical electrical ဒါမှမဟုတ်ရှင် robotic technology ဆိုတဲ့ program ကြီးတွေနောက်ထပ်36လဆက်လက်ပြီးတော့တက်ရောက်ရုံနဲ့အမတို့ဒီ bachelor engineering ပေါ့နော်အမတို့ဘွဲရမှာက honors degree ဘွဲကိုရရှိမှာပဲဖြစ်ပါတယ်အဲ့တော့ကိုရပေါ့နော်တကယ်လို့ကိုက HND နဲ့ပေါ့နော် level 5နဲ့ပေါ့နော်ဒီ electrical electronic နဲ့ပြီးထားတယ်ဒါမှမဟုတ်ရှင် mechanical HND ပေါ့နော် mechanical မှာ HND diploma နဲ့ပြီးထားတဲ့ကျောင်းသားလေးတွေဆိုလို့ရှိရင်ကြတော့သူက foundation ကိုတက်ရောက်စရာမလိုဘဲနဲ့အမတို့ဒီ bachelor degree program ကို second year ပေါ့နော်ဒီ second year ကနေစပြီးတော့24လပဲ24လကြာတက်ရောက်ပြီးတော့အမတို့ဒီ university တွေကနေပေးတဲ့ဒီ bachelor degree ပေါ့နော် honors degree ဘွဲတွေကိုရရှိမှာပဲဖြစ်ပါတယ်အကယ်၍ကိုကဒါမှမဟုတ်ရှင်အမတို့ရဲ့ pathway တစ်ခုအသစ်ကတော့ကြာတော့ပေါ့နော်အမတို့ master of engineering honors ဆိုတဲ့ဘွဲကိုအမတို့တန်းပေးတဲ့ program လေးတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါကကြာတော့တကယ်၍ကိုက10နဲ့ပြီးထားတဲ့ကျောင်းသားလေးတွေဆိုလို့ရှိရင်အမတို့ foundation ကို6လအရင်တက်ရတယ် foundation ပြီးရဲ့အချိန်မှာသူက master program ကိုပေါ့နော်နောက်ထပ်4နှစ်ဆက်လက်ပြီးတော့တက်ရောက်ရတာပေါ့နော်2နှစ်ကိုအမတို့ Singapore မှာတက်ရတယ်နောက်ထပ်2နှစ်ကိုကြာတော့အမတို့ဒီ TISA University UK campus မှာသွားပြီးတော့တက်ရောက်ရုံနဲ့အမတို့ master of engineering honors ဆိုတဲ့ဘွဲကိုတန်းပြီးတော့ရရှိမှာပဲဖြစ်ပါတယ်အကယ်၍ကိုက master ဘွဲကိုတန်းပြီးတော့ LinkedIn နဲ့တန်းပြီးရကျင်တယ်ဆိုလို့ရှိရင်လည်းဒီမျိုး program ကိုတက်ရောက်လို့ရတာပေါ့နော်ဒီထဲမှာ HND နဲ့ပြီးထားတဲ့ကျောင်းသားလေးတွေဆိုလို့ရှိရင်ကြာသူကဒီ foundation တွေလည်းတက်စီမလို့တော့ဘူးနောက်ထပ်36လဆက်လက်ပြီးတော့တက်ရောက်ရုံနဲ့အမတို့ဒီ Master of Engineering Honors ဆိုတဲ့ဘွဲကိုရရှိမှာဖြစ်ပါတယ်ဒါအမတို့ MDIS ကနေပြီး offer လုပ်တဲ့ program တွေပေါ့နော် engineering program တွေဖြစ်ပါတယ်ဒီမှာကျတော့ဒါအမတစ်ချက် highlight လုပ်ချင်တာဒါအမတို့ MDIS မှာပေါ့နော် engineering ကျောင်းသားလေးတွေပါအခုလက်ရှိရောသူကကျောင်းတက်နေကြကျောင်းသားလေးပေါ့နော်ပထမဆုံးမောင်လေးညံလေးချစ်ဆိုလို့ရှိရင်ကျတော့သူဆိုလဲစာရန်တော်ရယ်ပေါ့နော်သူကတော့လက်ရှိအမတို့ဒီ Bachelor of Engineering Honors Mechanical Engineering ဟိုသူ second year တက်ရောက်နေတဲ့ကျောင်းသားလေးဖြစ်ပါတယ်အလဲရမောင်လေးကကျမောင်လေးကောင်းစော်ဆိုင်သူကတော့ဒါအမတို့ MDIS မှာသူကပထမဆုံး diploma ကိုရင် diploma of engineering ကိုရင်တက်တယ်ပြီးတော့မှသူကအမတို့ mechanical electrical and electronic engineering ပေါ့နော်ဒီ site ကပေးတဲ့ဘွဲကိုသူကဆက်လက်ပြီးတော့တက်ရောက်နေတဲ့အကြောင်းသားလေးဖြစ်ပါတယ်
ဒီဘက်ကမော်လီမင်းရဲ့ထုတ်ကကြတော့ဒါအမတို့ဒီ Northumbria University ပေါ့နော်အရင်တော့အမတို့နဲ့ချိန်တဲ့ University တစ်ခုပါအဲ့ဒီ University ကနေပြီးတော့သူကပေးတယ် Mechanical Engineering ဆိုတဲ့ဘွဲကို final year တက်ရောက်နေတဲ့ကျောင်းသားလေးတွေဖြစ်ပါတယ်ဒါတော့အမတို့တချို့ကျောင်းသားလေးတွေအမတို့ highlight လုပ်ပြထားတာပါတခြားကျောင်းသားတွေအမတို့အများကြီးတော့ information တွေတော့မထည့်တော့ဘူးပေါ့နော်Okay အခုကကြတော့ဒါအမ program information တွေလည်းမတော်များတော့ရှင်းပြပြီးပေါ့နော်အခုကတော့အမတို့တကယ်လို့ဒီ MDIS မှာကျောင်းတက်ချင်တဲ့ကျောင်းသားလေးတွေရှိရဆိုလို့ရှိရင်ဘယ်လိုမျိုး document တွေလိုအပ်လဲပေါ့နော်နိုင်ငံခြားမှာကျောင်းတက်မယ်ဆိုရင်ဘယ်လို document တွေလိုအပ်တယ်ဆိုတဲ့ information အမတစ်ချက် sharing လုပ်ချင်ပါတယ်အကယ်၍ကိုကဒီကျောင်းကိုစိတ်ဝင်စားတယ်အမတို့ပြောတဲ့ program တွေကျောင်းလည်းကိုကစိတ်ဝင်စားတက်ရောက်ချင်တယ်ဆိုလို့ရှိရင်အမတို့ပေးရမယ့် document တွေကကြတော့အမတို့ MDIS ရဲ့ application form ကိုပထမဆုံးဖြည့်ဖို့လိုအပ်ပါတယ်ပြီးလို့ရှိရင်တော့မောင်လေးတို့လက်ရှိတက်ရောက်နေတယ်ပေါ့နော်ဒီ10ရန်ဆိုလဲ10ရန်ဒါမှမဟုတ်ရှင် degree တက်ရောက်နေတယ်ဆို degree တက်ရောက် degree ပြီးရဆိုလဲကို degree ပြီးရဆိုလဲ certificate တွေ transcript တွေကိုအမတို့ကိုပေးဖို့လိုပါတယ်နောက်တစ်ခုကကြတော့ကိုမှ IELTS တွေပေါ့နော်ဆောင်မွေးတွေဖြည့်ထားတဲ့ကျောင်းသားလေးတွေရှိရဆိုရှင် IELTS certificate တွေပေးဖို့လိုတယ်တကယ်လို့ကိုမှ IELTS တွေပါမရှိဘူးဆိုလို့ရှိရင်လည်းအမတို့ MDIS ကနေစစ်တဲ့ MDIS English placement test ကိုဝင်ဖြည့်ပြီးတော့အမတို့ဒါ English requirement အနေနဲ့အမတို့ကလက်ခံပေးပါတယ်နောက်တစ်ခုကကြတော့မောင်လေးတို့ညီမလေးတို့ရဲ့ဒီ passport copy ပေါ့နော်ဒီ passport copy လေးကိုအမတို့ပေးဖို့လိုပါတယ်နောက်တစ်ခုကကြတော့ birth certificate ကိုအမတို့မြန်မာလိုရောအင်္ဂလိပ်လိုအဲ့လိုမျိုး note ပြန်ပြီးသား document တွေအမတို့ပေးဖို့လိုပါတယ်နောက်တစ်ခုကကြတော့ passport size photo လေးတွေပေးဖို့လိုတယ်ပေါ့နော်ဒါဆိုရှင်ဒါတော့ full document ဖြစ်တယ်ပေါ့နော်အမတို့ဒီကျောင်းမှာ register လုပ်ချင်တယ်ဆိုရင်ဒီ document တွေအကုန်လုံးတော့အမတို့ကိုပေးဖို့လိုပါတယ်ဒီဟာကြတာအမတို့ MDIS ရဲ့နောက်ထပ် service တစ်ခုအနေနဲ့ကျောင်းသားတွေကိုအမတို့လုပ်ပေးတဲ့ဟာကတော့ဒါ career assistant unit ပေါ့နော်ဒီ career assistant unit ကအဓိကကျောင်းသားတွေအတွက်ကိုဗာမျိုးတွေလုပ်ပေးလဲဆိုအမတို့ career talk တွေပြောပေးတယ် career talk လုပ်တာမျိုးတွေနောက်ပေါ့နော် career fair တွေအမတို့ကျောင်းထဲမှာအမတို့လုပ်ပေးတယ်နောက်ခွကျတော့ဒီ job placement program တွေပေါ့နော်အဲ့လိုမျိုးကျောင်းသားတွေအတွက်ကိုအမတို့က career ကျောင်းသားတွေ career ရှာဖို့အတွက်လိုအပ်တဲ့ချိန်မျိုးမှာအမတို့က career ကို assistant အနေနဲ့ပေါ့နော်ကျောင်းသားတွေအတွက်လိုအပ်ဆောင်ရမယ့်ဟာတွေရှာရမယ့်ဟာတွေ interview သွားလို့ရှိရင်ဘယ်လိုမျိုးတွေမလုပ်သင့်ဘူးလဲဘယ်လိုမျိုးတွေလုပ်သင့်လဲဘယ်လိုမျိုးတွေဝတ်စားသင့်လဲဒီလိုမျိုးဟာတွေအမတို့ sharing လုပ်ပေးတယ်ပေါ့နော် assistant လုပ်ပေးတဲ့ဒါပေါ့နော် department တစ်ခုဖြစ်တယ်ပေါ့နော်ဒါကျောင်းသားကျောင်းသူတွေတက်ကိုအဓိကလုပ်ပေးတဲ့ service တစ်ခုပါအဲ့တော့ဒီဟာကတော့ဒါအမတို့ MDIS ရဲ့ career fair ပေါ့နော်ဒီ career fair ဆိုရှင်ဒါအမတို့တစ်နှစ်မှာ2ကြိမ်အမတို့ MDIS ရဲ့ကျောင်းဝင်းထဲမှာပဲအမတို့ကျောင်းသားတွေတက်ကိုအမတို့ကျင်းပပေးပါတယ်အဓိကတော့ကျောင်းသားတွေတချို့ကျောင်းသားတွေလှုပ်ရှားခြင်းကြတဲ့ကျောင်းသားတွေကျောင်းပြီးသားကျောင်းသားတွေပေါ့နော်အဲ့လိုကျောင်းသားတွေတက်ကိုသူတို့ CV တွေတစ်ခါလေးပြင်လာပြီးတော့အမတို့ဒီအမတို့နဲ့ချိတ်ထားတဲ့ company တွေအမတို့ invite လုပ်လိုက်တယ်ဒီ company တွေကနေတစ်စင်ကျောင်းသားတွေရဲ့ CV တွေပေါ့နော်တစ်ခါလေးလက်ခံပေးတယ်တချို့ကျ HR တွေပါတယ်ဆိုတစ်ခါလေး interview လုပ်တာမျိုးတွေပေါ့နော်အဲ့လိုမျိုးတွေတစ်ခါလေးလုပ်ပေးတဲ့ဒီပွဲလေးပေါ့နော်ဒါဆိုရင်အမတို့တစ်နှစ်ကိုအမတို့2ခါလောက်ပေါ့နော်ကျောင်းသားတွေတက်ကိုအမတို့ကလုပ်ပေးပါတယ်ဒီပွဲလေးကကြတော့လေOkay ဒီကကျတော့ဒါအမတို့ MDIS ရဲ့မြန်မာ community ပါပေါ့နော်ဒီ community လေးကိုအမတစ်ချက် highlight လုပ်ချင်တဲ့အကြောင်းရင်းကတော့အမတို့ဒီ MDIS ကျောင်းသားဒါဆိုရင်ဒါအမတို့မြန်မာမှာ MDIS မှာတက်နေတဲ့မြန်မာကျောင်းသားလေးတွေကြီးပဲပေါ့နော်အဓိကသူတို့ကိုအမတို့ဒီလိုမျိုးအဓိကတော့ကျောင်းသားတွေကိုအမတို့ bonding session လုပ်ပေးတာပေါ့နော်အမတို့ဒီကျောင်းမှာလည်းမဟုတ်ဘူးကျောင်း campus တွေမှာလည်းအမတို့လုပ်ပေးတယ်တခါတည်းကျရင်အမတို့အပြင်နေသွားရပေါ့နော်ဒီအမတို့ဒီ East Coast လိုမျိုးပေါ့နော်ဒီ beach တွေမှာသွားပြီးတော့ကျောင်းသားတွေနဲ့အမတို့ game တွေကစားကြရတယ်နောက် hot pot တွေလှုပ်စားကြရတယ်နောက်ကကျ barbecue တွေလှုပ်စားကြရပေါ့နော်အဓိကတော့အမတို့ကျောင်းသားတွေကိုစိတ်အပန်းဖြေဖို့ပေါ့နော်ဒီကျစာသင်ကြားနေရတခုတည်းမဟုတ်ဘဲနဲ့ကိုမှအခက်ခဲရှိရဆိုရှင်ကိုယ့်ရဲ့ senior နဲ့ကိုယ့်ရဲ့အတန်းရဲ့ senior ကိုယ့်ရဲ့ junior နဲ့ပေါ့နော်တယောက်နဲ့ရင်းနှီးမှုရအောင်လို့တယောက်နဲ့ကိုညီရိုင်းပင်းမှုပေါ့နော်အဲ့လိုမျိုးအမတို့ကရည်ရွယ်ချက်နဲ့ကျောင်းသားတွေကိုအမတို့ bonding session လေးလုပ်ပေးရဖြစ်ပါတယ်ဒီလိုမျိုး bonding session လေးကတော့အမတို့တစ်နှစ်ကိုပေါ့နော်အမတို့3ချိန်ကနေ4ချိန်အထိအမတို့တစ်နှစ်ကိုလုပ်ဖြစ်အောင်တော့အမတို့ try ပြီးတော့လုပ်ပါတယ်ဒီအခုလက်ရှိချိန်လေးကတော့ဒါအမတို့ covid ဖြစ်တဲ့အတွက်ကြောင့်အမတို့ကျောင်းသားတွေလည်းအမတို့စုရုံးလို့မရတဲ့အတွက်အမတို့လောဆယ်တော့မလုပ်ရသေးဘူးပေါ့နော်ဒါတော့ဒါအမတို့ဒီ2019နဲ့အမတို့2020နှစ်စပိုင်းတော့အမတို့လုပ်ထားတဲ့ဒီ bonding session ပွဲလေးဖြစ်ပါတယ်Okay ဒါကြတာအကြောင်းသားတွေတော့များလဲသိချင်ကြတာပေါ့နော်ဒီ scholarship တွေရောအမတို့ဒီ MDIS ကျောင်းက offer လုပ်လားဆိုရှင်အမတို့ MDIS ကျောင်းကနေပြီးအမတို့ scholarship offer တွေလည်းလုပ်ပါတယ် scholarship offer ဆိုရှင်အမတို့အဓိကအနေနဲ့အမတို့ master degree သွားတဲ့ကျောင်းသားတွေနောက် degree ပေါ့နော် bachelor degree တက်တဲ့ကျောင်းသားတွေတော့အမတို့ offer လုပ်ပေးပါတယ်အဲ့တော့ bachelor degree ကိုတက်တဲ့ကျောင်းသားတွေဆိုလို့ရှင်အမတို့ကဒီစင်ကာပူဒေါ်လာ3000ပေါ့နော်မြန်မာငွေ330နဲ့ညီမျှတယ်အမတို့ merit scholarship amount အမတို့က offer လုပ်ပါတယ်တကယ်၍ကိုက master degree ထိတက်ချင်တဲ့ကျောင်းသားတွေဆိုလို့ရှင်တော့အမတို့ကဒီ merit scholarship amount ကိုစင်ကာပူဒေါ်လာ3800အထိအမတို့ offer လုပ်ပါတယ်ဒါဆိုဒါမြန်မာငွေ38သိန်းနဲ့အမတို့ညီမျှတဲ့ပေါ့နော်ဒီ amount လေးအမတို့ offer လုပ်ပေးပါတယ်ဒီလိုမျိုး program တွေဒီလိုမျိုးဟာတွေကိုရှောက်ချင်နေဆိုရှင်ဘယ်လိုမျိုး document တွေလိုလဲဆိုလို့ရှင်တော့အမဒီမှာပြထားတဲ့အတိုင်းပဲပေါ့နော်ဒါလေးကို screenshot လုပ်ထားလို့လည်းရတယ်အမတို့ရဲ့ MDIS ရဲ့ application form လေးကိုဖြည့်ဖို့လိုအပ်ပါတယ်နောက်တစ်ခါကျတော့အမတို့ MDIS ရဲ့ merit scholarship form လေးကိုဖြည့်ဖို့လိုအပ်ပါတယ်နောက်တစ်ခါကျတော့ဒီ academic transcript တွေပေါ့နော်မောင်လေးပေါ့နော်ပြီးထားတဲ့နောက်ဆုံးပေါ့နော်ကိုယ့်ရဲ့ highest level မှာရှိရဒီ academic transcript တွေ certificate တွေကိုပေးဖို့လိုပါတယ်နောက် IELTS တွေ TOEFL တွေပေါ့နော်ကိုမှရှိရဆိုရှင်ကိုပေးဖို့လိုအပ်ပါတယ်နောက်အမတို့ထပ်ပြီးတော့တောင်းချင်တာအမတို့ personal statement လေးအမတို့လိုအပ်ပါတယ်ပေါ့နော်ဒီလိုမျိုးဒါ personal statement တို့နောက်က work recommendation letter ဆိုတာဒီ scholarship လျှောက်တဲ့အချိန်မှာဒါပေါ့နော်အကြောင်းလိုက်တော့အထောက်အကူပြုစေတဲ့ document တွေပေါ့နော်ဒီလိုမျိုး document တွေပါတယ်ဆိုရှင်ဒါအမတို့အကြောင်းအနေနဲ့လည်းအကြောင်းလိုက်တော့ကိုစဉ်းစားပေးရတဲ့ဟာပို့ပြီးတော့လွယ်ကူတာပေါ့နော်အဲ့လိုမျိုး document လေးတွေပေးရဆိုရှင်အမတို့ဒါ MD ပေါ့နော်အမတို့ရဲ့ merit scholarship ကိုအမတို့ကလျှောက်ပေးပါတယ်ဒါတော့ဒါအမရဲ့ပေါ့နော်ဒီအမတို့ MDIS ရဲ့အကြောင်းမှာရှိရ school information တွေနဲ့အမတို့တခြားပေါ့နော်အကြောင်းသားတွေသိလိုက်တဲ့အမတို့ information တွေ sharing လုပ်ပေးခြင်းဖြစ်ပါတယ်အကယ်၍ကိုကဒီအမပြောတဲ့ထက်မှာအမထပ်ပြီးပေါ့နော်ဒီ program information တွေနောက်ပေါ့နော် course fee တွေအဲ့လိုမျိုးတွေ
detail သိချင်တယ်ဆိုလို့ရှိရင်အမတို့ကျောင်းရဲ့ website ပေါ့နော် www.mds.edu.sg မှာလည်းဝင်ရောက်ပြီးတော့ကြည့်နိုင်တယ်လို့ဒီအခုအမတို့နဲ့အတူပွဲအမတို့ပေါ့နော်ပွဲကြီးမှုကျင်းပပေးနေတဲ့ Study Block Information Center ကအကိုအမတွေကိုလည်းဒီမှာ Audrey တို့ပေါ့နော်ဒီအကိုအမတွေကိုလည်းတစ်ချက်မေးပြီးတော့ပေါ့နော်အမတို့ MDS အကြောင်းတွေကိုလည်းစုံစမ်းမေးမြန်းလို့ရပါတယ်အခုကတော့အမတို့ရဲ့ session လေးကတော့ဒီမှာပဲပြီးပါပြီအခုကတော့ကျောင်းသားကျောင်းသူတွေရဲ့ Q&A session လေးဖြစ်ပါတယ်အဲ့တော့အခုအမတို့ရှင်းပြခဲ့တဲ့ပေါ့နော် program အပိုင်းတွေကျောင်း school ရဲ့ information တွေကိုကိုကသိပြီးသွားပြီပေါ့နော်အဲ့မှာထပ်ပြီးကို information တွေထပ်ပြီးသိချင်တယ်ဆိုလို့ရှိရင်ဟိုပေါ့နော်ဒီ voice နဲ့လည်းမေးတာပဲဖြစ်ဖြစ်ဒါမှမဟုတ် chat box ကနေပေါ့နော်အမတို့စာပို့ပြီးမေးတာဖြစ်အမတို့ကိုမေးလို့ရပါတယ်ဟုတ်ကျေးဇူးတင်ပါတယ်မေရောပေါ့နော်ကျေးဇူးတင်ပါတယ်မေရောမပန်ရော information တွေအများကြီးပြောသွားတယ်ပေါ့နော်ဒီ MDIS မှာက department တွေပေါ့နော်များတယ်ဘာသာရပ်တွေစုံတာဖြစ်တဲ့အတွက်ကြောင့်ကျောင်းသူကျောင်းသားတွေအတွက်ကိုတည်တင်မှုပေါ့နော်သူတို့အနေနဲ့ဘာသာရပ်အလိုက်လေးပြောပြပေးစရာလေးများတာဖြစ်တဲ့အတွက်ကြောင့်အသေးစိတ်လေးပေါ့နော်နည်းနည်းလေးများပါတယ်ပြောပြပေးတာဒီဥဆုံးမှာဆိုလို့ရှိရင်လည်းပေါ့နော်အမတို့ဒီProfessor Eugene ကနေလည်းဒီခုနပေါ့ဒီMDIS မှာ Biomedical Science ကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ဘယ်လိုလမ်းကြောင်းတွေရှိလဲဘယ်လိုမျိုး career တွေရှိလဲပေါ့နော်မျှဝေသွားပေးတာဖြစ်ပါတယ်အဲ့တော့ကျမတို့ပေါ့နော်ဒီ live session ကိုကြည့်ရှုနေတဲ့ဒီကျောင်းသူကျောင်းသားတွေပေါ့အထူးပဲကျေးဇူးတင်ရှိပါတယ်လို့ပြောရင်းနဲ့ပေါ့နော်ကျမတို့ဒီ online Facebook live session လေးကိုကျမတို့ဒီနေရာမှာပဲခဏလေးရနာခွင့်ပြုပါရှင်အဲ့တော့ကျမတို့ဒီပေါ့ MDIS နဲ့ပတ်သက်ပြီးတော့ပေါ့သိချင်တယ်ဆိုလို့ရှိရင်ဒီကျမတို့ Study Block Information Center ရုံးမှာကိုရုံးချိန်အတွင်းမှာပေါ့အများအားဖုန်းဆက်ပြီးမြင်လို့ရပါတယ်ကျမတို့Monday to Saturday ပေါ့နော်မနက်9:00နာရီခွဲကနေညနေ5:00ခွဲအထိကျမတို့ရုံးဖွင့်ပါတယ်ရှင်ကျမကတော့ Study Block Information Center ကဒေါ်လွင်အောင်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်